妈嘞，再不来了，抓狗狗不？哈哈，不，玉梅，玉梅嘞，妈我这里不老白白白，我嘛别种那种东西，免得我丢，看来讲丢了。是看在咱小区后面的咯，今都是看牛嘞，我门口旁边个表弟来表。嗯，阿龙帮来耶，是丢的。什么？什么玉梅？给你们用的，我把它变了。看看了不？没了，毛都给漏完了。没漏完的毛哎，毛就没有吃的少，对吧？毛水果里都没删了，对吧？对吗？用回来比啥呗？前面毛吃过有没有得水呢？那古老看看漏不掉那么高，前面啊毛有亏的，毛都有臭一把没水了，毛过来估计先臭一下。对呗？对不？咱妈妈用的多。也没有钱，对不了吧？毛不就钱对不了嘞？对嘞嘛？哦，毛的毛有些都啥哈哟？妈的，毛咱们小学面不都多钱嘛嘞？哎，有嘞，毛对不了一面。也没有哦，毛对不了比较钱。毛问你啊，差别我小段的毛不好呗？好的呀，毛对钱啊嘞，也没嘞那嘛。面嘞，个人的木里片，少少的了，好不啦？对。阿妈嘞，哪趟讲侬嘞，有人就在那边对啦。嗯，怎么样嘞哥？我表了没来呢路。阿古路在前面千里阿拉车，回年片嘞也没那么一里路面嘞上小千里啊，我们讲嘛，嗯。嗯，我讲什么呀嘞？妈，我得带侬再去长沙县那边，妈们哪里有嘞？你们三个哪几年就哪忙哎？啊。阿路路，阿路帮你前面，前面阿猫，前面三位太近了，前面阿片比最多嘛不？嗯，阿片，猫嘞前面有得家长没有？好，他输赢，前面那猫呢呀，地带没得新耶，十七多只，好，嗯，好嘞来。哈，小九，嘿哦，没这条车停嘛，把咱漏了。哦，今朝等眼睛，我那个意思就是，天朝了那边。等眼睛，嘿，没等眼睛啊，没可怜了，要家里了。表，我们那表啥嘛？没牛牛我拉少你的嘛啦。结果这嘛，路线路线嘛，没弄好，有点比较怪。啊，别嘛个，你啊过等眼睛路过怪。什么你什么呢？俺来俺呀个急呀了哇！舅舅呀，赵爷，舅舅。哦。哦，丽丽来接你了哦。都那过来的路，丽丽有没面啊？哇，给来。哈哈哈！这要过来接你面咪？大巴上来，因为要来的啊，表路表来，吃熟了，吃家了嘞。来，给。丽丽嘛来给啥的？洗地大呗。没弄嘛嘞，给啥的，洗地大呗。你到不给啥过楼塔的高呢？给你抓嘛喏，不给你。小爷，你那里还懂么没有？你也不如自家上路上嘛，哪样子？今朝爷爷你来的慢慢点啊，今朝俺来爷的呗啊。这叫表公爷嘞，要家么上来着？要家说啦，一路开开没有么说，有感应啥那样来过？今朝特地没来吧，慢慢点。别开开牛那舅舅，前三爷那这里就那么偏西，老干嘛就那叫的呀，爸妈不西。第六嘛不，他妈养家伙。就那咱们送的妈牛，老干嘛就那面牛的妈妈牛，快呀嘛送了呀嘛，就那生呀嘛的叫的呗啊。他妈舅舅，没得老叫呢，妈妈牛能没打什么？妈妈牛还接受呢。罢了，你一个毛的妈娘的，阿皮呀都去打，阿妹呀刚也别住，这内路嘛这里啥的了，妈妈牛彪了嘛啦。好的，舅舅，妈牛教别人嘛，路敢乱阿毛不？比如第一老鼠打完太毛鼠了，打完被鸡的，阿拉讲，陪陪的宝，陪陪三阿爷，妈牛那一老鼠打完，他奶奶都阿哥下了，舍得体力工人。好的，舅舅耶，第一介绍妈妈牛来看来呀嘞，他妹妹舅舅帮忙，吃点水果。妈妈牛，别让妈妈憋死了，行吗？舅舅。多话远啊，多话咯。今朝妈妈牛来快呀嘛，对呀嘛来叫爸来，等哪看哪来留啊。没有叫爸来是吗？
มีสูบอีตะกันเลยสั่งมาเอาพี่เลยพี่เยาว์ว่าจะจวนเยาว์ว่ามามาหนูจะจวนจะด่าแต่นั่งลงในหัดจะด่าว่าเอ็งยอมไปยืดเลยเขาว่าแต่นั่งลงในยืดลงไม่อยากกูเกะเอาหนังในเส้นซาบีมาโอ้มาหนูยังไม่มาไม่เชื่อว่าจะน้องพี่ก็งัวได้ยี่ห้อแต่สูบลูกพี่เลยพี่มาหนูมึงสู้เล็กแค่ไหนตีอารมณ์ไม่ตามว่ามึงสู้แบบนี้จะน้าบัวมาละ สิบาทเดียวเลยสิบาทเดียวที่มาว่าเนี่ยงมวยถ้าจะน้องพ่อผู้เตะสาแข่งอะไรนานแล้วในเปียยาอยู่ไม่ชีวิตเราแม่มาเนี่ยน่าจะที่ลีกระโบว์เนี่ยเปียวอีเปียวอีมวยมวยในมาดีลูกจะน้องสุดดังเลยบ้างเลยโอ้มาเปียเลยล่ะจะน้องมาเนี่ยใครจะชีวิตมาใครจะชีวิตมาบ้างแม่เนี่ยตัวจริงจะแม่เนี่ยกันละแกโอ้ไม่เลยยังแม่มาเมียมาละอ๋อ อภิญญาบ่อะไรมาคุณพี่ลากันนี่บ้างมามาสาวๆจะโน่นแต่เมื่อเช้าชีเดชสุดเลยกิสาก็พามีอะไรคุณจะโน่นปากกันเสียชีโลมาเลยมามาเลยกิสาอินี่ก็มีอุปยอดเลยตายยี่ดีมีกิสาเลยมามาเลยแต่คลีจ้าลาบีสุดรอตายยี่มองกลางกลางอินามีเอติจิจ่าพิเศษเนี่ยกูเองทำอะไรมามาเสียยามมามาเลยเอริกิสาอุปยอดยังลูกมิ้นที่อยู่มามาคุณเลยลากันได้ไหมโอเค พี่ว่ามามาที่รู้กูมามาตายยิ่งมองกลางกลางเนี่ยมิ้นต์มีเรื่องยิ่งมีงูไอ้น้องชาเป็นยังรู้ที่สกาวเลยมีงูคนว่ามามาอีพี่เอาบุตรเลยโอเคมาแต่การว่ามามาพี่เอาบุตรเลยอืมไอ้เรื่องว่าพี่เอาบุตรเลยสิเลยคุณรู้พี่เอาเลยพี่เอาไม่เลวเลยเลวอย่างนั้นพอพี่รู้เรื่องสุดแล้วตาเลยอ่ะแต่ไงจะป้องตีนเนี่ยตัวเล็กล้านเล็กซาเล็กเต้าเล็กเนี่ยรู้พี่เอาจีบวันเนี่ยเชิงกงตัวมาสูงเลย อ๋อพ่อบ้านมามาเองเหม็นแต่ไม่เลี้ยงแม่เพราะว่าเสียยี่เลสเสียยาเอามามาเย็ดตามองกลางกลางเลยดูพี่ยี่บัวเจ้าอย่าเอาคลีนเอาอย่าเอ็นเอาเยี่ยวอันยังต้องซีซินเป็นอย่างนี้กูเอ็ดแต่การุงมามาอีพี่เอาเกลือมาเลยมามาอีเดบอได้มาเบลูจันอพี่เอาเกลือมาเลยเอ็ดที่กิสานเนี่ยปัตเตอร์บีโรตมิลิโรจันอบามาพี่เอามาพี่อาเดวมามาเองคุณมามาอีเดบอสันดาได้ จะนอตมิลี่พูดไปหรอพี่เอามาไหมตมิลี่เล็ดเด้งขำมาว่ามามาอีสันดาได้อาลุพี่สิอาบานมาไหมนี่ดิจักรเจียร์ก็มาเหมือนตาเล็กดาวเหมือนตาเล็กดาโอ้ตมิลี่เราพยานอะไรแล้วน้ามาตมิลี่มันไม่เห็นเราลาตามมันเล่ตมิลี่ลาลูกว่าลูกพ่อเลยกันเนาะแกใช้น้ามาแทนเอาตมิลี่เลี้ยงพยานอะไร ตอนนี้แต่งงานยังไม่สาวใส่ตัวอ๋อแกมีเรื่องอะไรจะตัวนี้มีผิวหน้าเยอะที่จะเกิดสัตว์ตายเหมือนเสียชีวิตหลายแก่ละมีไม่เปลี่ยนเหมือนเนาะอ๋อนั่นแหละยังไม่โอเคมามาอ๋อเยอะอ๋อท่านเฮ้ยงาเป้ยยูมาใจเด็ดเยอะสกามช่วยหน่อยคุณมีตัวไหมเนาะ พี่เบ๊ะมันเนี่ยพี่สาวยืนจีโร่พี่เบ๊ะน่าตายไหมล่ะตั้มีตั้มีไม่มีไม่ชีวิตมีน้องไปมาพี่เบ๊ะตั้มีไม่รู้พี่รู้เศร้าเฉาเขยเลยสุดาพี่ตั้มีตีนน้องตีอะไรพี่เบ๊ะเอ้ยอากูเกิดสาวกันเลย ตั้มีกูพี่ก้าวไปพูดบิดเดียร์มีอารมณ์มาเป็นตั้มีมามาปุ๊บเอ็งก็ลาตัวเด็กกิสาละตั้มีเลยเพราะว่าชีวิตเป็นตั้มีตั้มีเลยเพราะว่าชีวิตเลยพี่ตั้มีเลยเลี้ยงเขาเนี่ยเอ็งน้องชาไปเชิญรู้เลยตั้มีรู้เลยพี่ตั้มีเอาไม่เมียเลี้ยงเขาเนี่ยไปซ้ำรู้เอาละไปพี่เอาเด็ดตั้มี พี่ไหนมาพี่พี่ไหนมาจากคนเดียวเฉยเนี่ยเป็นยังไงเนี่ยเว้ยตาบอกเขาลาไปไหมที่รู้แล้วไปเอาอมเลยตาเมียมองกลางกลางอ่ะเอลูกตาบอกมันไม่ใช่บ้าเอ็งมองกลางกลางอ่ะที่เป็นมิ้งคลิปเดียวเนี่ยอยู่ไรไม่สูงสิที่มีที่ที่ฉันเนี่ยตุ่นเล็กเขาบ้าบอกมาบอกเอ็มไม่ยินเนี่ยพี่รู้อะไรสวยมากเกินยุ่ยมากเกินสุดหรอกเพ่ชิ้นเพ่กูเอ็ดเพ่สุดเลยตาบอกเนี่ย
มีเมียคุณตะมีเล่นเนี่ยซีซั่นแรกอ่ะบางมีตอบว่าร้องเพียตะมีตะบ้อป่าวป่าวพี่เสร็จไม่เปล่ามาเดี๋ยวร้องเพียตะมีร้องบัวว่าซูร่าว่าเพียตะมีร้องบัวว่าซูร่าว่าตรุเฉตรุเมียบ่มาหนีเปียตัดสินเนี่ยย่อตรุสิมันซูเป็ดตาว่าตะมีร้องนาแกย่อมาบ่เพียตะมีตะเพียสิน้อนาแลไปซ่ามาตะมีอ่ะ ตมีหนองยีเสียเอาหลุทําไมเนี่ยไตมีไปแล้วเพลคุณโล้เลยอ่ะบัดตมีเนาะจรเล่มะขันไหนอยู่ลีลีอ่ะจรล้มว่าเล่มะขันไหนแม่เล็กขาแม่ให้กาแม่อ่ะหนีสู่แล้วหุ๊ดเดตะเผ่สู่แล้วหุ๊ดเดนอกญูย่อนแล้วงาตะเผ่หาวแม่อฉิสู่แล้วอย่าหาจ้าวนหลูก้องเนี่ยอย่าหมอกกูกว่าวิสยาไม่ใช่เดหลูโกด่าวิสู่ยังวิไข้ลูกยาเด ซ้าเสียไม่ใช่เดหลูโกด่าซ้าสู้ยังแลซ้าไข้ลูกยาเลยเอ้ฉิเสียไม่ใช่เดหลูโกด่าฉิสู่โลไข้ลูกไม่เอาอฉิสู่ด่านะลงงากะต่ายใหญ่เสียซ้าหมูกว่าเอ้ตะเกเรนฉิลาบีสู้ยังกบปอมาด่าหมูท่าบะลิซีอติคันฉิมาเวญุญญ์ห่าไอ้หลูอฉิမျိုးเนี่ยเม้งโกฉิท่าเอ้ไอ้ห่าอฉิเสกว่าอฉิเส တော်ပါတော့လေးလေးရာသူသာကျွန်တော်တကယ်ချစ်ရုံးမယ်ကျွန်တော်ဘယ်ဘဝမျိုးပဲဖြစ်ဖြစ်သူကျွန်တော်လက်ကိုတွဲပြီးရင်ဆိုင်ရရမှာပေါ့ချစ်တာမချစ်တာနဲ့ယူတာမယူတာကတခြားစီကွာယူတယ်မယူဘူးဆိုတာကအချစ်ပေါ်မှာစွန့်စားရတဲ့တတ်သည့်ရှိမှုမရှိမှုပေါ်မှာမူတည်တယ်ကွာညွညွဟာအိမ်တောင်ရဲ့တာဝန်ကြီးကိုသူထမ်းဆောင်ရမှာကွာကဲညွညွနဲ့မင်းရပါပြီတဲ့ညွညွကိုမင်းဘာလို့ကြွေးမလဲ อ๋อดาวเราลิลี่จนเราจะไม่ไปได้เว้ยโกตองบาลุซ้ามาไม่ติได้เม้นลูกกองโกโหมิตาสุตะคู่ลงปုံอ่ะเม้นญุญญ์ก็เม้นลูกกองโกช่องตัวดาซ้านดล่ะดีมาจ่อๆบลาวไปฉิฉิเตออูเพ็ดมาอตุนี่ทําไมอตุตอกชาญาวเนี่ยตะนี่ยามผิดไปขวาเป้จ้ะมาเว้ยลูกบวชสู่ดาสายนีเยวินยี ထောင်၃ထောင်နဲ့တိဆောက်ထားတာကွာအေးအဲ့ဒီထောင်၃ထောင်မခိုင်းဘဝဆိုတာရိုက်သွားနိုင်နေတချို့ကြတော့အဲ့ဒီထောင်တွေခိုင်ဖို့အတွက်နှလုံးသားနဲ့ဘဝကိုငွေနဲ့အပီးအပိုင်ရောင်းလိုက်ရတယ်ညွညွရဲ့ဘဝဟာလည်းအဲ့ဒီလူဘဝမျိုးကွာကိုဝင်းထိန်ခမရမှာလည်းညွညွကိုခန္ဓာကိုယ်သာရမယ်အချစ်ကိုတော့ရမှာမဟုတ်ဘူးအချစ်မပါတဲ့အိမ်တော်ကြီးဟာအသေးနှလုံးမပါတဲ့လူလိုပဲ အချစ်ကိုငွေတို့ဂုံတို့ပညာကြီးတို့နဲ့လဲလှယ်ယူအောင်မှာကိုလေးလေးမတတိဆုံးပဲအင်းကျွန်တော်သဘောပေါက်ပါပြီလေးလေးရာမင်းသဘောပေါက်ရမှာပေါ့လေးလေးကစီးပွားရေးတို့လူမှုရေးတို့ဆိုရင်ဒီလောက်အပင်ပန်းခံပြီးမပြောဘူးအဲအခုလူအချစ်ကိစ္စကြတော့လေးလေးကိုယ်တိုင်စိတ်ဝင်စားလို့မင်းကိုအပင်ပန်းခံပြီးပြောနေတာဟာမင်းမှားအောင်မယ် စင်ညလူအရက်တောက်တာတို့ဘာတို့ညာတို့အရက်ကိုစော်ကားတာမျိုးတော့မဖြစ်စေနဲ့နော်ဟုတ်ကဲ့ပါလေးလေးကျွန်တော်စင်ညမှာမယ်အရက်ကိုပျော်လို့ပါလို့ပဲဖြစ်ဖြစ်စေးပြေဝါးပြေပဲဖြစ်ဖြစ်တောက်တုံးရင်ကိုလည်းဂုံတဲအရက်လည်းတိတ်ခါရှိတာပေါ့ကွာမှောက်လားဟုတ်ဟုတ်ကဲ့ပါလေးလေးကျွန်တော်လေးလေးကိုလေးစားပါမလေးစားပါနဲ့ကွာမင်းလေးစားတဲ့ဆိုရင်ငါနေရထိုင်ရတာပင်ပန်းလုံးတော့ဒါပေမ
င်းအရက်တွေတော့သိတော့မနေတော့ကွာလီလီကတော့မတော့ဖဲမနေနိုင်လို့နည်းနည်းတော့ချလိုက်ကွာကွာနော်ဖက်လူကကုဏနာရှိရဲ့မောင်တို့လူကကုဏနာမေရဲ့မင်းမဝကောင်းသာဘူးရာယူလိုက်ပါလားကွယ်ခုနေမချင်နိုင်မှုကွယ်နောက်တော့
ဖြစ်သွားမှာပါကွယ်မောင်နေမီတို့ချစ်ကလူကြီးတွေတဘောမတူဘူးလေမောင်ရီလာခုပါတော့စာလီပေါ့ရည်ပြီအခုများစူပါရင်ကွယ်သူတို့တဘောတူသူနေပီဇာတို့မေမောင်မောင်ရင်ပီဇာတို့မေမောင်မောင်ရင်အမြင့်ဆုံးမိခုလေးတော့ကိုကွယ်စင်စားပါအောင်ချစ်ရဲ့တဖက်လူကကုန်းနနာရှိတယ်မောင်တို့လူကကုန်းနနာမေမင်းမွားကောင်းစားဖို့ရာယူလိုက်ပါလားကွယ်အခုနေမချစ်နိုင်ဘူးကွယ်နောက်တော့ချစ်သွားမှာပါကွယ်ဆမေမဆမေမောင်အရေးကြီးပြောစရာရှိလို့ပြောလိမ့်မယ်မောင်ရှင်နေလေးလိုက်တယ်ဆမေဗာပြောလို့ပြောဒီလိုမောင်ရဲ့ဆမေတို့ဖေကဆမေကိုအိမ်အောင်ခြာပြီးလို့စီစဉ်နေကြတယ်ပထမလေးလေးကံကောင်းနဲ့ပေးစားမှုစီစဉ်နေအောင်ရမင်းအဖေကစီစဉ်တာသူတို့စီစဉ်တာကိုရမင်းအဖေကလက်ခံလိုက်ရတာဒီချိန်မှာဒါတွေပြောမိပါလေတော့မောင်ရဲ့မောင်ရမင်းကိုတကယ်ရောက်ချဲ့လားဘလို့မိလိုက်တာလဲရမင်းရဲ့ရမင်းကိုမောင်တိတ်ချစ်တာပေါ့ရမင်းကိုလေမောင်အသက်ထောင်ပို့ပြီးတော့ချစ်သေးတယ်ဗါလေရမင်းကမောင်မယုံလို့လားမယုံလို့ပြောတာမဟုတ်ပါဘူးမောင်ရဲ့အခုချိန်မှာမယုံလို့လားလို့မင်းနေမဲ့အစားရှင်အောင်လက်တွေ့ပြပြီးတတိရှိရှိစွန့်စားဖို့ပဲလိုတယ်မောင်ဟာရှင်မင်းကမိဘတွေစီစဉ်တဲ့လူကိုမယူပဲအောင်နဲ့ခုတ်ရလိုက်ပြီးမယ်ပေါ့ဟုတ်လားဟုတ်တယ်မောင်ရှင်မင်းရဲ့ဘဝမှာလေချစ်ဦးနဲ့ချစ်ဆုံးအောင်မောင်မောင်ချစ်ဦးဖြစ်တဲ့မောင်နဲ့သာလက်ထပ်ပြီးအချစ်ဆုံးဖြစ်တဲ့မောင်နဲ့ပဲအတူတူနေခြင်းလေဘယ်ဘဝကိုပဲရရောက်ရှင်မင်းလေမောင်နဲ့သာဆိုအရာရာရင်ဆိုင်ရဲပါတယ်မောင်လေဟုတ်ရှင်မင်းတကယ်ပြောနေတာတကယ်ပြောတာပေါ့မောင်ရဲ့ရှင်မင်းလေမောင်ချစ်ဆုံးချူတာမောင်တည်ဆုံးမှာဒါဆိုမောင်တို့ဘယ်လိုလုပ်ကြလဲရှင်မင်းရတော့လေဒီပတ်စံရှိရဲ့အတိုင်းဝိုင်းနဲ့ဝေးရအောင်မောင်နဲ့တူလက်တွဲပြီးအများဆုံးထပ်ပြေးစင်တယ်မောင်အင်းလေရမင်းကလည်းမောင်ကိုချစ်တယ်။မောင်လည်းရမင်းကိုအသေးနဲ့ချစ်တယ်။ပြီးတော့ရမင်းကလည်းစိတ်ရှင်းရနေတော့မောင်လုံးဝမချစ်ရဘူး။ဒီတော့မောင်ဒီလိုလုပ်အောင်မနေ့ကညနေ၄နာရီ၄နာရီခွဲလောက်ကိုရမင်းစောင့်နေတဲ့နေရာမောင်ကိုပြောမောင်လာခဲ့မယ်။ရမင်းဆက်ဆက်ဆက်ဆောင်အောင်မောင်တကယ်လာမှာလား။တကယ်လာမှာပေါ့ရမင်းကတော့တတိရှိသေးတာပဲပေါ့။မောင်ဘာလို့ဆောင်းလာရ။ဘာမှမလာကြမှာလေ။ရမင်းစောင့်နေမယ်နော်။တိုင်။ဆောင်းလာ။ဆောင်း။မင်းမမကြီးချစ်သူတွေပါတယ်ညာလေ။တွဲတော့တွဲလာတာမင်းပြည့်ဘူး။ချစ်သူတော့ပါလားမသိဘူး။ကျတော့တွဲသွားတာ။အမေထူးထူးပြည့်ပါဘူးပြောတာ။ဆဲမတော့မှာပါ။ကောင်းပါ။ဒီထက်နေစားမှာ။ဒီအိတ်ကောင်းနေတယ်ညာသိလား။ဒီလေ။ตุลุชินะเคยอยู่ไล่ปะไหนมาจ้าไหนล่ะโอเคแกล่ะไล่ปะซะตามมาชิมิงเชิงท่าเนี่ยเอามองซะเสร็จล่ะบะเนาะชิมิงส่องหน่อยดิล่ะมองตาช้ามะล่ะเดี๋ยวตะแต่มองเนี่ยชิมิงเนี่ยตุ๊ยอ่ะเรามาหมดดิตาตาเนี่ยตาอ๋อครับครับนี่ตาอนามาชื่อบาเลยเมียอมิยอกะยังจะรอมคันซันนี่ลูกตาเอ๋ยเสียวนตั้วปิ่นน่ะมะล่ะเดี๋ยวล่ะตาအမေမခံစားနိုင်လို့ပါတာရဲ့အမေယောဂါကြီးတော်တော်ဆုံးလို့ရပါဟုတ်ကဲ့ဟုတ်ကဲ့မေတာတာတော့ခေါ်ပြောရအမေဟာမေရင်းကိုဆရာဝန်ခေါ်ခိုင်းနေတယ်ဆရာဝန်လည်းအရင်ကြွေးနေမဆက်ရသေးဘူးအခုလည်းဆရာဝန်ခေါ်ပတ်စံမရှိဘူးဒုက္ခပါပဲဘယ်လိုလုပ်ရမလဲဟဲ့မင်းကြီးတော်တော်ဘယ်လိုဖြစ်လို့လဲဒီမှာငါမေယောဂါဖောက်လာလို့ဟာဆောင်ခေါ်ခိုင်းနေရငါမလေးဒါမရှိဘူးမင်းတို့အပြစ်လာခဲ့လေဖဲ့တမိဘာလုပ်နေတာလဲမင်းကြီးမယောဂါဖောက်လာလို့မင်း
ไม่จีบเขาเสียก็หายเนี่ยไม่จีบมาเลยก็ใส่ไม่ชุบไม่คุ้มไม่เบาเนาะโอ้โหดีตามมีเนี่ยมันดูข้าวบาดเลยเก๊ะเยอะ ตัวก็บอกไม่เมียตัวก็ต้องมาเศร้าหนีเลยไม่เมียตัวไม่เมียเดียร์ลากแกอุบอ่ะอีว่าโอ้มาเนี่ยหรือลูกจิ้วเดียร์มาหลงตีดอกเลยน้องมาเจ้าจุดตัวตัวไม่เมียตัวไม่ไม่ตัวจะดูเฉยเลยเนาะอีบ้าสิชาบ้าไม่มากูใครเนี่ยสาบละมาไปเลยเดี๋ยวไปเซลล์เสียวไม่โค้งไม่มาเมียตัวคุยแล้วดิ ดูสิเขาทำอยู่นะดูสิเขาทำอยู่นะโอ้โหโอ้โหฮะฮะจุดจุดจุดเขาเอาอย่างนี้ขมิ้นเราไม่รู้เรื่องเลยได้ยังไงล่ะนี่ฮะอ้อนี่ล่ะเอ้ยเสียดมกองกว่ามารู้ว่าคนเก่านี่สิเสียยากไม่รู้ดีหรือเลวอะไรสักหรือเลวเลยยากหรือเปล่าเอ้ยกว่า คุณรอดีเนียลีมาดีปงซันลีเน่ไปขึ้นมาเลยแต่นี่ขึ้นไม่ได้เนาะนี่มาเอาไหมขึ้นมาแล้วจะบอกว่าไม่รู้ดีหรือเลวอ่ะจะบอกว่าพี่สิรู้เลยพี่รู้ที่เกิดเหตุรู้ว่าใครนะอ่ะอ่ะแล้วเราไม่รู้เรื่องพี่หรือว่างั้นเราต้องลงอะไรมาพูดว่าเนี่ยกว่าเช่นตอนนั้นไอ้พี่มาป่ะเอ้ยบอกว่าเจ้าก็ขึ้นมาแล้วจะเที่ยวในมิสซูรีเลย ไม่เอาใครเนี่ยที่อะไรหรอกตาตาเองจุดรู้มิจิจะเอาไปตัวคนนี้เราคุยกันอะไรไหมนะอีมาก่อนจะได้ดีมาเลยนี่ก่อนเลยไปดูเลยฮะที่มาลีน่าอีกคนนี้วิ่งฮะจะทานนี่ตู้น้องเลยเป็นงานรู้ดีเพื่อนกันยาวไหมฮะ พ่อบ่มีที่จะคารองาตัวโยมีละมาไม่เจอเนี่ยตาตมีดูไอ้ปอมาไม่บาดเลยอัตตะเทศุ่มเชิดจ้าเลยดูดีจีบาเป็นตมีเอร่าวันโยมาตมีดูอพยพตัวเนี่ยเราเปลี่ยวจ้าเราอพยพตัวเนี่ยเป็นมีบ้าเราเปลี่ยวจ้าเราคุณเลยตมีเอ็งทำเชี่ยกูองน้องเนี่ยมันส่งเชี่ยไปเนี่ยลงด้านเนี่ยส่งเชี่ยไปเราเชิดตุ่มเราคุณเลยพูดมีส่งเชี่ยแค่เดียวมาตมีเชิดตัวกูตมีแต่สาพอดาบี ถ้าเรียบยอมนี่มันเนี่ยเราเพ่เพ่พิเศษจังเนี่ยตายนะสับปีเสียจะมาแล้วเนาะที่รู้มาบอกตั้งมีเยอะที่สิเสียนะคุ้มมาสิเสียนะบอกคุ้มตั้งมีตั้งมีไม่มีส่งพี่เดินเราไม่มีอยู่คดีปีถัดเลยเพื่อคุ้มสิเสียอะไรบอกตั้งมีมีอยู่ไปอีกตัวมันขนาดนี้เราตายเสียวันต่อไปนะมันหาเดี๋ยวละตายมีมันขนาดไหนก็ตายมีเยอะไง
ตาเกลามาบ่จําเมียเอาตะติสิดีล่ะเว้ยบ่บ่รู้สุดท้ายอ่ะ ตาพี่อาเมไม่เอาอเมสกาเปล่าเสียชิอ๋อตาอาเมอ่ะเลยตาไม่ยินเมสกาเปล่าเสียชิเลยสรุปทุซันน่ะอีตาอเมทุซันน่ะเฮ้ทุซันน่ะมะทุซันลงมะผิดตอกูตาเองนะเมอ่ะจาลายเยตมะบัวผิดพี่อะคู่โหลหลูโยยี้บัวจွတ်ตมะมาหอกูงาตาเยเมอ่ะเลยอเมอ่ะอเมทุซันน่ะเนี่ยจนหลูโยยี้บัวเนี่ยเยตอกกันเนี่ยอเมอ่ะเลยบ้าไซโลเลยบ้ามาไซอ่ะมาละตาเย อเมเตลูงาตาลีเดียวเทฮ่ออูเอตีติจะถูตองมุไม่ရှင်ดีเมยะบลูรอเตเผ่ามาเด้ตาเยเมนตางเงบาดีเดบาอัมมะลินเดอะคูเมอะตะ40น่ะกัดนี่บีเฮ้อเมอะเมเปียวล่ะอเมเมนี่ล่ะตาเลลีเซจอมะอเมเยนุสินเนซูอะอเมเปียวฮู้เลยดิบามาซินเจซินเนะดิเป้มะนี่เนะเมอะซ้นซะเนะซอเมมะซอมุ้ยชูซียาเราไม่ရှင်း ไอ้เหรองาเป้ซะได้ไม่มาไม่อยู่อ่ะตาเว้ยดูเนเลยเมยะมิ้นลีเนี่ยอ๋อเมียแหละยะมิ้นอ่ะแค่เลี้ยๆสิดีตาโอ้มันเลตาเยเมยะยะมิ้นโหแค่เลี้ยๆทีมิ้นเนี่ยยะมิ้นอ่ะนี่อะคู่ตุหล่าหลูวะอะเปียวยี้พาๆพี่ๆอายุอ่ะยောက်นี่พี่เฮ้อายุอ่ะยောက်นี่พี่เนี่ยนะดีโลสวยยะมิ้นอ่ะโหชะน้องอยู่มาเลยล่ะโอ้งาตาหลูออกสะพอยกช่อปัญญาดักกูไม่อยู่เว้ยนี่บ่า ตรอบ้าญิ้นเสียชื่อโหลเลตาเยญิ้นเสียไม่ใช่ไรอฉิสู่ดาผิดล่ะหมอกูเมยอฉิสู่ดาก็อาอเมยอเมโหอฉิจ้องเปียวอ่ะมะก้าวมาอูดีมาอเมจนเราไม่ฉิเพ้เนี่ยซี้เซ็งกูแม่หลูอยู่ดาမျိုးတော့ไม่ผิดเสียจริงมึงเมโอ้ตาเลยเว้ยจั่นนี้สิอ่ะเม้นฉันเนี่ยมาทุกข์เมียๆหมี่โกบี้เนี่ยอ่ะอเมญนี่จริงโหลตรุจั่นซี้เจ้โหลเม้นเทียนมาเราซุ้ยนี่ชาบาเลยเว้ย ကျွန်တော်လဲအဲ့ဒါကိုဆွေးရနေတာမေအချစ်ကိုငွေနဲ့အနိုင်ကျင့်ပြီးရယူတယ်လို့ကျွန်တော်အထင်မခံနိုင်ဘူးမေမထင်ရှားပါဘူးသားရဲ့မဲမလဲဒုက္ခဟောမောင်ထွန်းလာတော့လာရောက်လာကြပြီကဲလာကြလာကြကဲလာသမီးလား เออตาจีบเอาตะบี้โหจีบเอาไม่ไม่ช่วยหรอกมะล่ะหล่าลงว่าแล้วพี่ก็มาเอาเยวยกหน่อยนี่ลูกโอเคโอเคตาเลยเนาะโอเคๆอ๋อมาตัวล่ะเมนโหงาเปล่าได้แต่ไตคลีโหเปล่าโซบี้ๆเมนบ่ามาใส่หน่อยเชิญมาใส่เอนี่ล่ะหละอ๋อเมนนี่จะเปล่าเอาไปโอตาโหตะบี้โหเมงลาสงกรานต์นี้ป้าโหนี่ในงานจะมาละอะไรยောက်ล่ะนี่เมนโหงาเปล่าเอาล่ะๆไล่จีเอาไล่จีเอาอ๋อตาโหตะบี้โหโหล่ะสงกราเปล่าได้เนาะอ๋อพี่ต้อๆๆๆ ชิมิชิมนี่กางเลยเนาะโอเคยะเมนทำไมซาบีล่ะโอเคยะเมนไปให้เนี่ยซาเลยโอเคยะเมนอะไรเนี่ยเสร็จนี่ยามีด่าเสร็จเสียหมดอูเลยลูกจี้ดิกางเนี่ยทีนูซีซินเนี่ยหาเปียเลลิกางซะบ่บ่อูล่ะโหป่าๆๆป่าบาเลยโห ชิมิน ตะบ้อกะบ่
ရမင်းသဘောတူလို့လက်ခံလိုက်ပြီပဲ။ဒါပြင်ရမင်းလေးလေးကိုချစ်နိုင်တယ်ပေါ့နော်။ရမင်းလေးလေးကိုယူမှာပါ။မဟုတ်သေးဘူးလေ။ယူတယ်ဆိုတာကဘယ်ယောက်ျားလေးနဲ့ဘယ်မင်းကလေးနဲ့ဖြစ်ဖြစ်ယူလို့ရတာပဲ။ဟိုလေးလေးဆိုလိုတာကရမင်းလေးလေးကိုချစ်တယ်လားလို့။အဲ့ဒါသာကြည့်တော့မောင်ထွန်းလာရေ။ငါသားရိုးပုံအောက်ပါလား။ချစ်တယ်လားတဲ့။ကိုကျေနမမင်းနဲ့ဆရာလူသေးလားတာရမင်္ဂလာပဲဆောင်လို့မယ့်ဥစ္စာကဲမောင်ထွန်းလားခင်ဗျာမောင်ကန်ကောင်းတဲ့သမီးလေးရမင်းတို့စိတ်ဆက်ကြောင်းလန်းပြီးစီခြင်းလို့သတင်းစာထဲမှာသွားထက်လိုက်အမြန်ဆုံးသွားထက်လိုက်စာဟဲ့စိတ်ဆက်ကြောင်းလန်းပြီးစီခြင်းကိုကန်ကောင်းလည်းရမင်းငွေကြေးကြေးရှင်တနာရှင်တို့ရဲ့မင်္ဂလာပွဲမှာတနာဧကရီမယမေယသူတို့သမီးဖြစ်သွားသူတို့သမီးဖြစ်သွားကောင်းတယ်ကွာကောင်းတယ်ကောင်းတယ်သိကောင်းတယ်ကဲညီလေးမပြန်လို့ရပြန်လို့ရဟမ်ဟာကျုပ်ပြန်လို့ရဟုတ်လားဟောတော့ခမရတော့ဒီမင်လာဘွယ်ဖြစ်ရောက်ရေးအတွက်ကျုပ်ကိုသတိလိုက်တာမဟုတ်လားကျုပ်ကိုအသုံးချလိုက်တာမဟုတ်လားဟုတ်ပြီဗျာသိဟုတ်တာပါဒီမင်းကြီးလေးကိုကိုမချစ်မနှက်တက်လို့တပားသူနဲ့လက်ထပ်သွားတဲ့မိကလေးတယောက်ကိုတို့တော့မခံစားပါနဲ့ကွာတလောက်ခံစားမနေစားပါနဲ့ကွာမင်းတို့အစတည်းကငါတို့ကပြောတယ်ကွာငါတို့ကိစ္စလေးမပြီးသေးလို့တို့စီမှာခဏလေးတင်းကြီးခံနေပါလို့ငါတို့ပြောခဲ့တယ်ကွာဟမ်အေးအခုတော့တို့ကိစ္စပြီးပြီပြန်လို့ရပြီပြန်လို့ရပါတယ်ဟဲ့ကြီးလေးမင်းတို့အခုတော့ပြောမယ်ကွာမင်းလက်ရဲ့ချီကိုငါတို့သိတဲ့ဘောကြမင်းအခက်အခဲရှိလို့တို့စီကိုလည်းလာမယ်လို့ဆိုရင်အချိန်မရွေးတကားဖွင့်ထားတယ်နော်သမီးလေးဘဝရှင်ရေအင်းတော်ရေရတတ်ပံယူနေကြအစဉ်ပြေပါစေကိုရဲ့မွန်မြတ်တန့်စင်တဲ့အပြူစင်ဘဝလေးကိုမင်္ဂလာဥညမှာဆွံ့လို့ရမယ်ဆိုတော့ယမင်းကတွေးပြီးငိုနေတာပေါ့ဟုတ်လားငိုပါနဲ့ယမင်းနော်ငိုပါနဲ့ဟိုကိုကြားဦးတယ်လေမင်္ဂလာဥညမှာငိုရင်တဦးကလေးမျက်လုံးပြူတတ်တယ်တဲ့ကိုကတော့အရန်ပြောတာပဲယမင်းရဲ့ဒီမဲ့ဟိုအပျော်ဆုံးနေ့၃နေ့ထဲမှာလေမင်္ဂလာဆောင်တဲ့တနေ့ဟာလေပါတယ်တဲ့အဲ့လာကြောင့်ဒေးလေးလေးအယမ်းပျော်တာပဲယမေးရဲ့ပြောပါလေးလေးပြောပါဟမ်လေးလေးကအောင်နိုင်လို့ဆိုတော့ပြောနိုင်တာပေါ့ဟမ်ယမေးဘာလို့ပြောနေတာလဲဟုတ်တယ်လေလေးလေးကဂုံရှိတယ်ငွေရှိတယ်ပစ္စည်းဥစ္စာကျွယ်ဝတယ်အဲ့တော့ကိုကြိုက်တဲ့သူကိုခေါင်းခေါက်ပြီးယူနိုင်ခဲ့ရမလားချစ်စမ်းချစ်စမ်းဒီကောင်မလေးအတီပေါက်နေငါ့ကိုလာနောက်နေတာဟုတ်ချင်းမယ်ကိုရဲ့ယောက်ျားကိုရှင်အဲ့လူမနောက်ကောင်းမှု
ကြည်စားတိုင်ရံဖြစ်တတ်တယ်ရှင်မင်းကြည်စားနေရမှာဘူးလေးလေးဟမ်ရှင်မင်းတို့မိသားစုဟာလေးလေးရဲ့ချမ်းမြေအတွင်းမှာမိခိုးပြီးအသက်ရှင်နေရတော့ဒီလိုဘဝမျိုးပဲရောက်ရတော့မှာပေါ့ဟမ်ဒီကောင်မလေးငါ့ကိုတကယ်ပြောနေတာပါလားလက်ထပ်ဖို့ကိစ္စအတိုင်းမင်းတို့ကနင်မဲ့သဘောတူတယ်ဆိုသဘောတူလို့ပဲလက်ထပ်ယူခဲ့ပြီးပြီလေရှင်ပေးရလေးလေးရဲ့မရားပါဟာဒီမယားဆိုတဲ့စကားလေးထောက်ထားလိုက်စမ်းပါမင်္ဂလာဥညကြမှာကိုမိန်းမကဒီစကားပြောအောင်ကိန့်ဆိုင်ဒီမှာရှင်မင်းရှင်မင်းကလေးလေးကိုမချစ်နိုင်ဘူးလားပြောခုချင်ဒါရီမေးဖို့မလိုတော့ပါဘူးလေးလေးဟာမေးရမယ်မေးရမယ်အိမ်တော်ကြီးမှာအချစ်ဟာအရေးကြီးဆုံးပဲအချစ်ဟာအသေးနှလုံးပဲကဲပါရှင်မင်းလေးလေးကိုမချစ်နိုင်ဘူးလားရှင်မင်းမှာအချစ်မရှိတော့ဘူးလေးလေးအဲ့တော့ပြူပြီးတော့မှနင့်အချစ်တွေဖယ်ရောက်သွားပြန်လို့ကဲဒီလောက်သိတယ်ရမင်းပြောပြမယ်ရမင်းရဲ့အချစ်တွေကရမင်းရဲ့ချစ်ဦးသူရှိမှကြံခဲ့ပြီကိုကျိုးတော့နဲပါဘူးခဲလီတ냐တဲရီကြအာလုံးပွက်တိချစ်ကုန်ပြီအချစ်မပါတဲ့အိမ်တော်ကြီးဟာအသေးလေးလုံးမပါတဲ့လူလိုပဲအချစ်ကိုငွေတို့ဘုံတို့ပညာကြီးတို့နဲ့လဲလဲယူရပါဘူးလေးလေးမတတိဆုံးပဲလေးလေးကိုနည်းနည်းလေးမှမချစ်နိုင်တော့ဘူးလားစတိတဘောမျိုးပါဟာဟာဟာနေတာအောင်လို့ပါဟိုးဒီအချိန်မှာသားရီလာပြောဖို့မလိုတော့ပါဘူးရမင်းပြောပြီပဲရမင်းကလေးလေးရဲ့မရားပါလို့ဟာငါလူချင်းကအဲ့ဒါမဟုတ်ဘူးဟာနင့်ရဲ့အချစ်နင့်ရဲ့အချစ်ကိုငါလူချင်းကဒီတော့နင့်ရဲ့ချစ်ဦးသူကိုနေပါဖြစ်လို့မယူပါဘူးသူကမှရမင်းကိုတစ္ဆာမရှိရဘူးအဲ့ဒီသစ္စာမရှိတဲ့လူရှိမှဖောက်ဖြစ်လို့နေရအချစ်တွေထားခရတာလေအချစ်ဆိုတာနှလုံးသားကတိုက်ရိုက်စည်းစားမှုကွာအေးတကယ်တမ်းချစ်လာပြီဆိုရင်ဂုတ်ပေါ်မှာဓာမူထားပလိစီအသေးကံချစ်ပါပဲဟုတ်ပါပြီဟုတ်ပါပြီအဲ့ဒီအချစ်မျိုးဖြစ်နေပါပြီကဲဘယ်လိုလုပ်ကြမလဲဘာလို့ပြောရလဲနင်းနင်းနင်းနဲ့ငါနဲ့ကိစ္စလေကဲရှက်လဲမနေတော့ပါငါတော့နင့်ကိုချစ်လိုက်ရတာနင်ကငါ့ကိုစတိလေးတောင်မှပြန်မချစ်နိုင်တော့ဘူးဆိုတော့အေးငါကလည်းအချစ်မပါတဲ့အိမ်တော်ကြီးကိုမလိုချင်ဘူးဒီတော့ဆက်လက်ဝင်ဖင်မမဲခင်ကပွဲတာကောင်းတယ်ဒါဆိုရှင်ပြီးတော့မိသားစုကအိမ်ကြီးရာကျင်မဲ့ပြီပေါ့ဟုတ်လားလေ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 းပြောတာဒီတဘောလားဟာဒီလိုဖြစ်စေဒီလိုပြောတာမဟုတ်ဘူးဒီလိုပြောတာမဟုတ်ဘူးဟာဘယ်လိုပြောမှန်းတော့မသိတော့ဘူးကွာအေးလေနင်ကငါ့ကိုမချစ်နိုင်တော့တဲ့နောက်နင့်ကိုမှလက်ဖျားလေးနဲ့တော့မမတို့ပါဘူးနင်ကဒီကနေ့မှအေးငါကိုခန်းထဲမှာအေးကြာမတော့ရှင်မင်းနေတကယ်ပြောနေတာလားဟောတကယ်ပြောတာပေါ့ဓာိုက်ပါလို့ဆိုနေဟဲ့အစတည်းကဒီလိုဆိုရင်ငါစိတ်ဆင်းရဲရမှာပေါ့ဘူးဟုတ်တယ်လေလေးလေးကယောက်ျားလေးလည်းဖြစ်တယ်ပြီးတော့ရှင်မင်းထက်လည်းအသက်ကြီးရဲ့မလားလေးလေးကဒီကနေ့မှမအိပ်ပါရှင်မင်းကဟိုအခန်းထဲမှာတွားလိုက်မယ်လေဘာထူးလို့တော့ဘာဖြစ်လို့ဒီလိုလိုက်လဲ။ငါဈေးရပြန်လာတော့အမေကနင်ဒီဘက်ထွက်သွားတယ်ဆိုတော့ငါလိုက်လာတာဟာ။ဘာမင်းကြီးချရတယ်။အလာကြောတော့ဟာ။မ
မေတောင်းရှိမယ်အမငယ်ပါနဲ့ဟာမင်းရဲ့ပညာရေးနဲ့စာဝတ်နေရအမေကတူတောင်းကြီးစောင့်ရှောက်မယ်တဲ့ဟောဒါနဲ့မင်းတို့လုံးဝဘယ်ရောက်နေရလဲခါဘယ်ရောက်နေလဲဟုတ်လားဟုတ်တယ်လေမင်းကတွေ့မှမတွေ့တာဟေးတနာရှည်တထူးသမီးရဲ့အိမ်တော်ကြီးအဆင်ပြေဖို့အတွက်ဘာထင်းနေခံလိုက်ရလဲတနာတရဖူကိုစောင်းကျင်လို့ကိုကူကူရောင်းစားရက်တယ်တစ္ဆာပြတ်မှရထောင်ပါလေဟဲ့မင်းကြီးမင်းဘာရောက်ပြောနေရလဲဒီเจ้าနေမပြောပါနဲ့တော့ဟာပြန်ကြရအောင်နော်ဒီညာတင်းໃຫຍ່မြေဟာတင်းໃຫຍ່မြေတာရလေမင်းကြီးမင်းဘာရောက်ပြောနေရလဲငါကြောက်လာပြီနော်မိန်းမတွေကလည်းကြောက်ဖို့ကောင်းတာပါဟာအဲကြောက်တတ်တဲ့မိန်းကလေးတွေကြတော့တနာကြာကောင်းမြန်ဟောအေးချောက်ချင်အောင်တနာချင်အောင်ရောင်ဆောင်ထားတဲ့မိန်းမတွေကြပြန်ရွှင်စရာကောင်းတယ်မင်းကြီးနင်ပြောနေရင်ငါတခုမှနားမလည်ဘူးနာမလည်းသေးလို့ချစ်စရာကောင်းနေတာမင်းကြီးရဲ့မင်းစစ်စင်းရဲ့စရာတွေများလို့စိတ်တိတ်ခိုက်ပြီးနင်ပြောချင်တာတွေပြောနေရတယ်အမေကလည်းဆုံးအချစ်ကလည်းရှုံးလူလုံးမလားအပူလုံးကြွယူကြုံးမရတဲ့ငါဘွားဘယ်မှလာပြီးပြောနိုင်ပါလဲဟာကြည့်ပါကြောက်ပါလေခေါင်းပြန်ကြအောင်နော်လေလောက်သွားမယ်ဟာဟာဘယ်လိုဖြစ်တာလဲရမင်းခေါင်းမလို့လားဟာအော်နေအနေပါလားဟုတ်တယ်ရမင်းခေါင်းမလို့အန်ဂျန်လိုဖြစ်နေပြော့ခေါင်းလေအရန်ကနေလဲခေါင်းကိုက်နေတယ်ခေါင်းကိုက်နေတယ်ဆိုရင်ညနေချက်စင်တောက်မလားဘတ်တာစီတမောတောက်မလားပြီးတော့သမယာရေတောက်ဟာဟာသမယာရေနဲ့အင်္ဂလိပ်စီနဲ့တော့တွဲတောက်လို့မဖြစ်ဘူးနော်အော်ဒါကတော့နည်းနည်းပြောမှလားရမင်းလည်းသိတာပေါ့ဒီမှာခေါင်းတယ်မူပြီးအန်ဂျင်ရတယ်မှာဘာဟိုင်လာပြောနေလဲသိညတာပဲစိုးရင်လို့ပြောတာဟောမူပြီးအော်ပြီးအန်ပြီးဟန်ကတော့မင်းမမနေမကောင်းနေမူပြီးတဲ့အဲ့ဒါပြုစုလေဟုတ်ကဲ့အပြုစုလေဟဲ့ဟုတ်ကဲ့ရမင်းရမင်းကိုလေးလေးပြုစုမယ်နော်ဖယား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 အမလေးကိုမမကိုပြုစုဖို့မင်းမကြီးမှာခွင့်တောင်းနေရလားဟဲ့ငါတုံးရဲ့ဟမ်ငါမသိဘူးလားသမီးလေးမင်းတို့ပြုပြန်နော်သမီးဘလို့ဖြစ်တယ်မင်းကောင်းမှုဖြစ်ချင်တယ်ဖြစ်နေတာကဖက်တာရာကဲကောင်းနေလဲမူလို့အော့ကျင်အချင်းဖြစ်နေတယ်တဲ့မင်းဆရာဝန်လေးပါလေခေါ်ပြအောင်ပါဗောမင်းတာဝန်နော်မင်းတာဝန်မင်းမတာဝန်အဲ့ဒီမင်းမတာဝန်ဆိုတဲ့စကားကိုသတ်နားမလဲဘူးနေသတ်နားလေအောင်မင်းရှင်းပြစမ်းပါဦးဖခင်ကြီးမင်းကမင်းမယူထားတာမဟုတ်လားအော့ကျင်အချင်းလို့မင်းမတို့ရဲ့ဓမ္မတာဒီလိုပဲဖြစ်တတ်တယ်ဆိုတာနားမလဲဘူးလားမင်းမယူထားတယ်နားမလဲဘူးလားအမေမာမီအမေပြောတာမဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးမေဘာမှမဖြစ်နိုင်ပါဘူးဟုတ်တော့လင်မယန်းနဲ့အမလေးစကားလေးပြောတာအတိုင်ပေါက်ကညီလို့တကယ်မဖြစ်ဘူးကဲဒီလိုဆိုလို့ရှိရင်ညီတို့မွေးလာမှတူးကလေးကြမှာမဲကျင်တာမဲကြတော့မဲကြတော့ဒါပဲမမေဟာတဲ့သူ့ဘိုက်ကမမွေးရင်ရောဟာသူ့ဘိုက်ကမမွေးရင်နေဘိုက်ကမွေးလိုက်ပေါ့ဟဲ့ငါတုံးရဲ့ငါရဲ့嘿弟啊嘿你姐你别来了来哩阿妈你啊没事没事没办我哭鼻拉伸我们不哩刚嘛喏你以前拢不好多人家拉紧你不哩哎这路来没办嘿你姐个都没没学呢等你来接嘛谁接了路吧听那边你妈来去警察等你的路路偏那边去警察等那边飘飘去警察那边飘飘我阿罗都过嘛你弟也带没塞皮烧烧多麻烦都没没得干了我真的麻烦的也好你要了下来的呀下来哭着了都没修了等于都有呢好的哈都来老家里买掉这片你了谁里你会听吗哈谁里啊也没记住哈都叫阿帮你娘的娘妈要多少没你去听好呢哎嘿我来了谁不你啦但没都要两个家里也到达了我的男宝贝我们里我的男宝贝没必要呢老家里说也到没有所以见到阿龙老爷都来呗哎吧嘿我来去听他来吧没
งาตู้จิตกูญ่อเล่นเนี่ยได้ตัวตู้เยตาวันอ่ะงาเยชุมิเนี่ยจิตทุกข์ตาวันทุกข์พอเฮ้เจ้าเค้าเนี่ยเอาละอยู่ลาเนี่ยอธิกจองเนี่ยเจ้าบัวตะคูโลเป็ดซี้แกอ่ะเลยเจ้าเนี่ยเอาเลยเจม้าแกอ่ะต้องซ้อมเนี่ย เจ้าไม่อยากตักกูบ้าไปซะเลยอ่ะไอ้เจ้านี่เนี่ยอธิกอ่ะเปิกอ่ะดิงวยงวยงวยไม่สิหรอกไอ้งวยสิบาเลยสุดะกงชินเจ๋นชินตนาชินเจ้าหลูงวยไม่สิเนี่ยงวยจ้วยไม่เปี้ยสงเลยกองอนาคตชุบกันอยู่จ้ะ ถ้าเจ้าเจ้ามวยสิจ้ะมวยลูกจ้ะมวยอะไรลูกลูกเช่นเนี้ยบ้างถ้าเจ้าเขมียาลูกสิโอลาเขมียาเนี่ยลาป้องโอเคเนี่ยเราไม่ใช่เด็กนี้เนี่ยป้องกว่าป้องยังเนี่ยนี้เนี่ยป้องไม่รู้ยังมีอะไรเช่นเดียวด้วยมีบิดดีบีบีไอ้เรา มิ้งทาวราดูเปล่าลูกชิดาเว้ยมิ้งน่ะเปล่าเลยเดี๋ยวมาละมิ้งมาแค่ชี้ดูสิว่าลากันป่ะมิ้งทาวราดกาพุ่มดีโจนี่มาเลยลูกเปล่าเลยมิ้งไม่มีนะเอ๊ะนี่คุณมิ้งลูกนี่บอกเดี๋ยวลูกเล็กนี่ใจมิ้งลูกยังเล็กมิ้งทับปีไหมใช่ไหม ลุงเล่นเนี่ยลุงเล่นเนี่ยทับไปฮะเฮ้ยมินตีทับลูกอะลูกอะโคสูบีทับพี่อันนี้นะแต่ย่าเรามาพูดเนาะอ่ะชินเนี่ยเลือดเราลุกซานี่ละเอ๊ะตะคุรอสีเลยกว่าอู้บุรีเนี่ยเราไม่เก็บบ่ย่าเลยเนี่ยเจ้ามัวยี่อะภาษาชินมาเต้นเต้นมาตาเจ้าภาษาชีวะที่แก่ย่าเลยมึงดีลูกกูล้มไม่สุ่ย ติดสาชีกรีดีฮัลโหลเจ้าก็ยาวจ้าวฮะเราเห็นใครเลยอยู่ยังเลยปีใจวะเจ้าจ้าวเลยโอ้ขมิ้นรู้เลยแต่นี่จะชินใจตีเลยใจวะแล้วยังไงจะหลานมาละทักแกไม่อยากเล่นละไหนนี่สิวจะมีลาให้ยาให้ตาเลย เนี่ยแต่ที่ก็เลยติดตัวลูกงานเราไม่ใจจ่อหรอกอ้าวแล้วไม่บอกตั้งไงเจ๊งานนี่ของตัวเจ๊เนี่ยทำไมดูเจ้าหนีไปมาไม่ใช่อ่ะเฮ้ยด้วยมาแล้วแต่หนีไปเนี่ยเฮ้ยโอ้เฮ้ยงานของตัวเนี่ยลิไม่ใช่เจ๊ไม่ทำตัวดีเลยฮะเอาละตัวไปแล้วไม่เจ้าหนีไปแล้วแต่หนีไปละงานตัวเจ้าตัวเจ๊เนี่ยฮะตัวนี่ตัวเส้นงานนี่ผมเองฮะที่สาบยังมาเลยนี่เจ้าเจ้าเราเบี้ยวจริงเลยฮะนี่เลยเบี้ยวอะไรไปก้าวมาเลย ตัวเนี่ยงานเนี่ยเพราะว่าฉันเนี่ยชาบ้าอยู่เลยค่ะทำไมงานไปการตัวเชิงกงเนี่ยที่สร้างเก็บมาดีอีหลี่เหรอตัวเชิงเนี่ยเนี่ยมันสร้างมาเลยค่ะตัวมาบรรลัยอยู่ที่เจ้าหนูเบี้ยวจ้ามาเนี่ยฮะแกนี่บ้าซ้ำเลยงานสิ่งที่แม่เลยเชิญแม่ลิลี่กงเนี่ยเจนอะไรล่ะไม่น่าเลยมาเก้ามาแล้วมาเพี้ยนอะไร นี่เราพ่อว่าตั้งยังไงกูเปลี่ยนอะไรของแม่กว่ากูแก่กว่าจะไม่ฟังมึงเสียใจกูก็ไม่ชอบเราเล่นเราเล่นจะมาลงเนาะนี่เลยเราเปลี่ยนอะไรกันเลยทุกคนอย่าเชื่อตัวเองแต่เราเปลี่ยนเราเนี่ยดีเลยเป็นไงเนี่ยตัวเนี่ยไอ้โมลาบีไงยี่ซ่าเจ้าหนี้หน้าเปลี่ยนเลยที่อะไรไงยี่ซ่าเจ้าหนี้หน้าเปลี่ยนเลยตัวยี่เนี่ยมาพิสูจน์แล้วกักเขาหนี้แล้วมั้งล่ะเล่นเล่นจ้ะเขาเอามาหูเนาะฮ่าเขาทำมาเขา เนี่ยเจ้าหนี้ได้เลยงั้นมาเราเชื่อเลยยาละยังไม่สู้เลยยังไม่ยกเลิกมาตู้ยังไม่ที่ยังเนี่ยอัลลอฮ์จีเดลูกพินเลยยาละโกโก้มาชิมันเนี่ยเต็มที่บ้าสุดลุชิลาเอาโจซาเลยยาละอ่ะคุณรอเนี่ยลูกบอลเลยยาละเอาเต็มเนี่ยลูกอันเนี่ยเต็มเจ็ดชิ้นทั่วเลยพินเลยพี่เดี๋ยวเลยเดี๋ยวเล่นไปเจ๊ได้ยังไม่เอาเลยมาเปล่าเนี่ยตัดเส้นจำนะ ไม่มาแล้วจะทำไง
ဟုတ်ရှင်မင်းမကြိုက်ရင်လေးလေးနောက်မပြောတော့ဘူးနော်ဟုတ်လားမင်းတော့မပြောတော့နော်နော်နော်ချိန်ပါတော့ရှင်မင်းရေချိန်ပါတော့ဘာလို့မောနေတာလဲချိန်ပါတော့နော်ဟဲ့မြစ်စ်ဘလို့ဖြစ်လာလဲဒီပစ္စံနေရာကိုဘယ်ရရရှာလာဘောဘယ်ရရှာလာငင်ငါ့ကိုမှန်ပြောတော့ကြရရှောင်းလုံးနေနော်ဟာဘာမှရှောင်းမလို့ပါငွေချင်းဟာအရင်တော့ငွေကိုမုန်းတယ်မင်းချစ်ကအခုငွေကိုချစ်တက်သွားအေးအဲ့ဒီငွေကိုချစ်မှငွေကိုချစ်တဲ့လူတွေဟောဒီမင်းချစ်ချစ်ပါအေးအဲ့ဒါကြောင့်လူတွေအားလုံးရဲ့တဲချီကြက်ဟောဒီငွေဟာရှာလာခဲ့တာရှာလာခဲ့တာဟေးမင်းကြီးရဲ့နင်တို့ဒုစရိုက်လောကသားတွေတားအောင်ဖြစ်သွားပြီတင်မင်းငါအတန်တန်ပြောထားရတယ်နင်ငါစေတနာကိုစော်ကားရလားမင်းကြီးနင်ဒီလိုသာဆက်လုပ်နေမယ်ဆိုရင်ငါ့ရဲ့ကိုမလန်းနဲ့တော့ငါ့ကိုလည်းလာတွေ့ပြန်မလို့နင်ကိုလည်းငါတကယ်ချင်းဖြစ်ကဆွတ်လို့လည်းတိလားဟဲ့မင်းကြီးနင်ငါစေတနာကိုမင်းကြီးပြစ်နေတာပြောနေမှာဟဲ့မင်းငါမင်းနဲ့မကြောက်လားငါတော့သားဖြစ်လာပြီနော်အဲ့ဒီလိုတော့မပြောပါနဲ့ပြီးပါရဲ့အဲ့တော့လေဒုက္ခမကြီးပါနဲ့ဟာနော်ဟိုငါ့ကိုလေအဲ့လိုစဉ်းစားပြီးလည်းမဆက်ဆံပါနဲ့ဟိုနင်းလို့မင်းလေးတယောက်ကအဲ့လိုမြင်းမမမကြီးစကားကြီးတွေပြောတော့ငါ့လိုယောက်ျားလေးတယောက်ကရှက်တောင်လာတယ်ဟိုနင်းလည်းမကြိုက်လေငါနောက်အဲ့လိုလုပ်မလုပ်တော့ပါကွာနော်နော်ဒီငွေလေးကိုညီယူလိုက်တဲ့နေရာကိုသွားပြန်ပြန်ပေးရင်ငါရဲစခန်းကိုသွားတိုင်လိုက်မှာဟာအဲ့လိုမလုပ်ပါနဲ့ဟာမလုပ်ပါနဲ့အားလုံးရှုံးကုန်ပြီပဲနင်မကြိုက်ဘူးဆိုရင်လေငါဟောဒီငွေလေးကိုသွားပြန်ပေးအဲ့ဒါဆိုရင်ငါကျင်းနေပါတယ်ဘူးဘယ်ဘာတူဒီခိုင်းနေတယ်သမီးမောင်ကောင်းကောင်းမပါဘူးလားနင်လေးကောင်ကအလုပ်ကိစ္စရှိလို့ခီးထွက်ပါတယ်ပြည့်။အော်။တမီးလည်းသူတို့ရမ်းတရရနဲ့လာတော့တာပါ။လိန်မာလိုက်တဲ့ကလေးရဲ့တမီးရှာလေးအဲ့လိုစကားကြတာဖြစ်ဖြစ်စိတ်ချမ်းသာလိုက်တာမို့လား။ချမ်းလို့တော့မဟုတ်ဘူး။ဒီချမ်းမှာချမ်းသာပါလေ။ငါတမီးလေးအင်တော်ကြီးသာရပြီ။ဘဝရှိစိတ်ချမ်းသာပါစေ။ဒီရစီနေပြပါပြီပဲ။ဘယ်နဲ့လဲတမီး။တမီးတို့အင်တော်ကြီးစိတ်ချမ်းသာကိုချမ်းသာရှိကြရလား။လူကတော့ချမ်းသာပါတယ်ဖေလူကတော့ချမ်းသာပါတယ်ဆိုတော့စိတ်ကမချမ်းသာလို့ဟုတ်လားသမီးဘယ်နဲ့လဲမောင်ကောင်ကသမီးကိုမချစ်မချင်တာလို့ပေါ့ဟုတ်လားမဟုတ်ပါဘူးဖေလေးလေးကသမီးကိုဖူးဖူးမှုတ်ထားတာပါဒါမဲ့သမီးစိတ်ထဲမှာစွဲနေတာလေးလေးကောင်တို့ကသမီးတို့ခြံနေငွေတွေပညာတွေဂုဏ်တွေနဲ့ဝယ်ထားတယ်လို့သမီးစိတ်ထဲမှာအခုချိန်ထိစွဲနေတော့မှာဖေဟိုးဒီလိုလည်းပဲဟုတ်မလဲသမီးရဲ့မောင်ကောင်ကောင်းပါလေအဲ့လိုစိတ်ဓာတ်မျိုးမရှိဘူးဒါလူကြီးတွေစီမံတဲ့အတိုင်းသူခင်ဗျာလောက်ရတာပါသမီးအဲ့လိုမထင်ရဘူးနော်ဥပဒဏ်ကြောင့်ဥပါရောက်တတ်တယ်သမီးဟုတ်ကဲ့ပါဘေသမီးပြန်လိုက်ပါအောင်မယ်နော်ဘေလည်းကြမ်းမအောင်နေနော်သမီးလည်းမကြမ်းမကြလာခဲ့ပါမယ်ဟေးဘေလည်းအားရခါချင်သမီးရှို့လာခဲ့ပါမယ်နော်အော်သမီးလည်းနေမှာမနေနော်ဟုတ်ကဲ့ပါဘေသမီးလေးလည်းမောင်ကောင်ကောင်းနဲ့လက်ထပ်ပြီးဘဝရှိစိတ်ချမ်းသာရအောင်ဟိုမင်းချေဆိုတဲ့လူငယ်ကိုဟိုကောင်တွေအဖွဲ့နဲ့ဖားထားခိုင်းလိုက်တာအားလုံးစိတ်မချမ်းသာစရာတွေဖြစ်တော့တာပဲဟာလေးလေးတယောက်ထဲလားဟာအေးအောင်ကြောကြောလာမင်းကတွေ့ချင်လို့စောင့်နေတာကွာဒီမှာငါတော့တော်တော်ရောက်သွားပြီ။အောင်ရောက်တာတော့လေးလေးကအာမင်းစောင့်နေနေဒီကောင်းကိုချလိုက်လို့ဘိုက်ထဲကိုတော်တော်ရောက်သွားပြီလို့ငါပြောတာကွာ။လေးလေးရတယ်လေးလေးနဲ့ကျွန်တော်မတွေ့ရကြတော့လေးလေးကဒသနာစကားလုံးနဲ့ကြားချင်လို့ကျွန်တော်တမင်ပြောလိုက်မိတာပါလေးလေးက။ဒါတော့ကကျွန်တော်လည်းခင်လူငယ်ပဲနားနေတာဟောလေးလေးကချကွာ။အဲ့ဒီကောင်အထဲရောက်သွားမှမင်းကစကားပြောလို့ကောင်းမှာ။ချ။အော်လေးလေး။လေးလေးကျွန်တော်တခုပြောရရှိရဲ့လေးလေးက။အမမရလဲကွာ။ပြောသားမှာပြောသားမှာကျွန်တော်မိမရပါဘီလေးလေးကဟဲ့
မင်းမိမရနေပြီဟုတ်ပဲဟာတက်စုံမလားဆရာသမားရေဘယ်တော့မှရတာတော့ဟမ်၃လလောက်တော့ရှိနေပြီလေးလေးရ၃လလောက်ရှိနေပြီဟုတ်ကဲ့အမိုက်တယ်ကွာမင်းသမောင်ဒီမင်းကလေးကရောမင်းကိုချစ်ရလားဟမ်လူကြီးတွေပြီးသားဆိုတော့အဆောက်အအုံမချစ်ဘူးတော့လေးလေးရဒါပေမဲ့တော့တဖြည်းနဲ့ချစ်သွားရောလေးလေးရဟမ်အစားရောမချစ်ဘူးနောက်တော့ချစ်သွားတယ်ဟုတ်လားမိမကိုနောက်တော့ချစ်အောင်လွတ်လို့ရလားဟမ်ဩအတူတူတအိမ်နဲ့နေရကြတော့လေရသွားတော့လီလီယာအဲ့ဒီလိုလွတ်လို့ရတဲ့နီလီမယာရှိခဲ့ရင်လီလီကိုချီးမြှင့်ခဲ့ပါလို့တော့တပည့်ရဲ့မှားတယ်ဆရာသမားရဲ့ဘလူးပြင်းလို့လုံးလီလီယာဟာအခုငါယူထားရဲ့မင်းမငါ့ကိုကုထတိမချစ်သေးဘူးဟာအဲ့တော့ငါနေတိုင်းညတိုင်းငါစိတ်ညစ်နေရတယ်ငါနေရင်စိတ်ညစ်နေရတယ်ဟောအဲ့ဒါကြောင့်ငါမို့ပြောတာဒါဆိုရင်ဒီလိုလို့တွေ့ရတယ်လီလီကျွန်တော်ပြောတဲ့နေတိုင်းလို့အားလုံးโอเคမှာစုပြစ်သွားမယ်ဟာဟာနာဂါလေးပါဆရာရဲ့အင်းလေးလုံးသွားပါဦးဒီလိုဆရာရဲ့ဟဲ့လောင်းမောင်လောင်းမောင်အဟောဘီအဲ့ဒီညီနေလုံးပဲအဲ့ဒီညီနေလုံးပဲဟာဟဲ့ရမဲလေးလေးတော်ပြန်လာပြီအရက်ဆောင်ရဲ့လည်းနန်းနေရပဲအရက်တွေမူလာကြပြီနဲ့တူတယ်စိတ်ရင်တာပဲဟာစိတ်ရင်တာပဲဟုတ်လားအရင်ကအရင်ကလည်းစောင့်တာပဲဒီနေ့စောင့်တာပဲဒီနေ့ကဘာလို့အရင်စောင့်လဲဆိုတာငါသိလားဘယ်စောင့်ချင်လို့တောက်တာဖြစ်မှာပေါ့အရင်နဲ့ရှင်စောင့်နေတဲ့ဥစ္စာကိုဟုတ်တယ်ဗျာအရင်ကလည်းစောင့်တယ်အခုလည်းစောင့်တယ်ဒီနေ့စောင့်တာကအတင်းလိုက်နေငောက်ချရမယ်ဒီနေ့နေကိုငောက်ကြမ်းမယ်ဒီနေ့နေကိုငောက်ကြမ်းမယ်လေလေအရင်ကညမျိုးစရောလက်ထားတော့တောက်တော့စောင့်ဟုတ်တယ်အရင်တော့ပြောခဲ့တယ်ကံကောင်းကနွားကြတယ်လို့ပြောခဲ့တယ်ကံကောင်းဒီနေ့ကံကောင်းကနောက်ဆုံးပေါ်လိတ်ကျစ်ကံကောင်းရှာရဲဟောပါနောက်တော့ဟိုလိတ်ကျစ်လုံနေတယ်မမေးပြတာလေလေမပြတ်မိဘူးလားဟမ်နောက်တော့မူလာရင်မလွယ်ဘူးဆိုတာလေမူလာရင်မလွယ်လွယ်ရင်မလွယ်ဘူးဒီနေ့နေ့ကငါချစ်တယ်ဒီနေ့ကရောက်တာမတားခဲ့ပါဘူးအဲ့ဒါလည်းပြောလို့ပြောရတယ်နော်လူလူလာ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 ကောင်းမလေးအပြစ်မာရမဟုတ်ဘူးအိမ်မက်ထဲမှာတော့ငါ့ကိုမချစ်နိုင်သေးပါလားဘာဘယ်ရမာရိုးလုတ်ကိုခေးမဆူရောင်းလိုက်လို့မှတ်ဟဲ့မာရိုးလုတ်ကကလေးကသာတူဝင်စိုးထွက်စိုးရောက်လို့မရဝင်စိုးထွက်စိုးရောက်လို့မရကျွန်တော်မလုပ်ရသေးနဲ့ဗျာဟိုဒီဒူးကျက်လုံကောင်လေကျွန်တော်လုံးလုံးမဖြစ်ဘူးဗျာကျွတ်တောင်းပါမယ်ဗျာကျွတ်တောင်းပါမယ်တောင်းမယ်တောင်းမယ်မရတော့တပည့်အဖွဲ့ကိုမင်းရဲ့ဓာတ်ပုံနဲ့စားတယ်ငါတို့အကုန်ပို့လိုက်ပြီဖဲလက်လို့ဒီတစ်ခေါက်ကမင်းကိုခေါင်းဆောင်တင်ပြီးတို့လို့ကလောက်ရမှာကွာမင်းနဲ့ပုံမဲ့ပစ္စည်းတွေလည်းတို့မှာအဆင်မဖြစ်ဘူးကွာဟဲ့တို့လို့ကဂရီပီးပြီးလောက်ရတယ်လောက်ကိုလောက်ရခိမပြေအောင်ဟိုဒီလိုပါလားဗျာဟိုကျွန်တော်စားလိမ့်တခြားတယောက်ကိုထည့်လိုက်ပါကျွန်တော်တကယ်လို့ရဲလို့ပါဆားလေမလွတ်ချင်ဘူးကဲမလွတ်ဘူးကဲဘယ်လိုလဲHey!
ตีเปล่าวะมองกูจะตีเปล่าเลยไม่ได้เลยมาอืมมองเลยมองกูเชื่อจะไม่อยากสร้างเลยค่ะมองต้องไม่เชื่อจะไม่อยากไปตุ๊ดตัวเชื่อมาเลยฉันไม่พอมาเลยเชื่อเนี่ยเชื่อสว่างมาเชื่อพี่เด็กมองเนี่ยแต่ละแทบดิเชื่อสองพี่เด็กมองเนี่ยแบบดูไม่เจนเลยเดี๋ยวพ่อเอาไปยาวๆฉันไม่มองเนี่ยแต่สวย จะยาวหรือสั้นเยอะไปเลยมองเลยจะไม่เอาเต้นเลยเอาเฉยๆพี่รู้จะไม่พูดเรื่องเส้นเส้นเลยหรอมองลงมาไม่เชื่อพี่รู้มองดูรู้ว่าตอนนี้เพียงแค่นี้ลีน่าลีน่ากูแล้วกูจะไม่สอนอะไรเลยหรอพ่อผมลาไปจะไม่เสียใจต่อพ่อผมมองไม่เห็นอะไรเลยเกล้ามาบอกยังไง นี่ก่อนเนี่ยรู้เลยฮะที่มาลีน่าอีกคนหนึ่งวิ่งฮะแต่ตอนนี้ตู้น้องแม่เป็นมาลุยแพ้กันยาวไหมฮะอ่ะพี่ไม่รู้ว่าอะไรที่ไหนก็ไม่รู้ละใส่เลยไอ้ดูใจดิวมันเล่าบ้านเนี่ยตัวที่ยาวของฮะเชียงยาวแล้วเอ๊ะว่าฮะงั้นน้องมาเล่าดูว่าเนี่ยสิ่งเราเลยพันธะเลยไป โอ้กูว่างาเสียดีรูปพี่อะไรพี่รู้ตัวงาเสียดีเท่าไหร่ไปสวยอะไรรู้กูรู้พี่อะไรมาแล้วไอ้เสียดีมันต้องมีกูรู้พี่มันมั่วไอ้บ้าถ้าไรบ้าเราทำยูน้ำพี่เอาหน้าจูด้าบ้าจำเรื่องยาวเนี่ยนี่มีอะไรทำยูรู้ใจดำมั่วกูไอ้บ้าเนี่ยพี่เราเข้าไปน้ากูเลยเนี่ยใส่แดงยังงานนี่ไหมเนี่ยพี่เราเลยน้าทำไหมเก๋จีน่าไปละไอ้มา现在我问问别个看呀，没气数了，第二年离了了。好吧了，把伊拉记住吧。哥，人民要家，刚刚嘛。呀，看呀，人民要家，不干个好了。好吧了，你。好，那现在都看呀，人民也不话我。 我那嘴巴就来的，我一心提醒，他那些都退休。你那个他妈的，天天，啊哥啊，你那个有打算提醒别个吧？你俩？当然嘛，别，不然他表么的怎么的？如今都讲批评了，谁在干咱们要你的，看明了，旅游买是好，就那么讨厌。嘿，没钱，你还是准备表来没？没得有你嘞，没得有，你那天那里龙王没得有，哥啊，也没也没敢要家的要吧？ 看明儿子家里就爸妈妈家的。
จ้าอู้ก็ส่องเลยสู่เราจุ๊ยยุ่งยิ่งยุ่งไล่ไปเค้าเนี่ยเอาปัญญาแท้ตะเทียวกว่าจุ๊ยกูปัญญาซ้าบ่บาเนี่ยด่าซะเลยจุ๊ยไม่ชอบจ้องไม่ชอบมึงหมอเตยอูนี่เลยอกูก็ดีๆที่เจ๋มมึงกูเล็บพยาเนี่ยตองไม่ทีได้อูเจ๋มแม่งอ่ะแลนี่เล้กูตีนี้อธิฉิ่นนี่ตรงมาเอ้าล่ะจ้องกูหาณะลงตาชิงปูชิงสาบี้ตั้วบ่ล่ะครับเนี่ยตลอดยีเสียก้องเนี่ยหลูเว้ยเป็ดลงมาบาเว้ยยีเสียเอาคัดดีๆเปล่าได้
ငါ့ကိုချစ်တာမဟုတ်ဘူးမင်းမင်းကိုပဲချစ်တာတော့ပါပါခမရကျုပ်ရင်ထဲအသေးနှလုံးတွေကိုဆွဲထုတ်ပြီးနင်းချေပြတဲ့လူကျုပ်ဘဝကြီးကိုလည်းတစားသည်ဖြစ်အောင်ဖျက်ဆီးပြတဲ့လူခမရနဲ့တော့ကျုပ်မရှိချင်ဘူးခမရအခုဆင်းသွားပြန်အခုဆင်းသွားချင်ပါကြီးလေးကံကောင်းဆိုတဲ့ကောင်ကပြောချင်တာကိုပြောရမှာရှင်းချင်တာကိုရှင်းရမှချင်တတ်တယ်哦哎你真弄了你真弄了哎人你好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 你စိတ်မကောင်းပါဘူးမရအစီမှားမိတဲ့သင်္ကန်းစာကိုလည်းကျွန်တော်နောင်တရကျွန်တော်ပြန်လိုက်ပါဦးကံကောင်းနေရအတက်ကလည်းမငယ်တော့ဘူးကိုဇနီးမယားလေးကလည်းချောချောလှလာလေးရထားတယ်ကိုသားတော်ရှိနေနဲ့သွားပြီးတော့အရက်ကိုသွားတော့မူးပြီးရန်တော့ဘူးဟိုကထိုးလွတ်လိုက်ပြီမလားကိုစိတ်ခါလဲကိုမထောက်တကယ်တော့နင်းနေဖြစ်တာလားဒီစီကဒန်လဲကြည့်တယ်အမားပဲလဲပြောက်တယ်။အိုးကြည့်ပါအောင်ညိုမဲကိုဆွဲနေရပဲ။တမီးညီရလဲကြက်ကြက်ပြုစုကြက်ကြက်ယူရ။ဟိုကောင်ကအဲ့ဒါကိုအခွင့်ကောင်းယူနေတာ။ကံကောင်းရဲ့အမေလဲအသက်ကြီးပါပြီ။အေးစစ်စစ်တရားစခန်းကိုဝင်ပြရစေ။မင်းကငါတောင်းပါနဲ့နောက်တာမျိုးတွေမဖြစ်ပါစေနဲ့ငါမကြားပြရစေနဲ့။တမီးအမေသွားမယ်နော်။ဟုတ်ကဲ့ပါမေ။တော်တော်ပင်မှန်းသွားမှာပေါ့နော်။ဘာလဲလေလေ။မြစ်တာစေတနာမပါဘဲနဲ့အမေရှိမှဟန်ဆောင်ပြီးပြုစုယူရနေတာကိုလေ။ဟော၊ဇမင်းစိတ်တဲ့အဲ့လောက်ကြမနိုင်ကြသေးဘူးလေလေ။ဒီဒဏ်ရာတွေဘယ်ကရတာလဲသိလား။သိဘူး။သိကောင်းမသိချင်ဘူးလား။သိချင်ဘူး။ဟာသိချင်ရမယ်။ငါကပြောချင်နေတော့ဒီဒဏ်ရာတွေဟာနှီးရီစားဟုတ်မင်းချစ်ကထိုးလို့လိုက်တော့မင်းချစ်မင်းချစ်ကြီးစီးရင်ဘာသွားလို့တာလဲ။นี่สึกชั้นตาอ๋องลูกบ่นี่อ่ะกูบลุผิดนี่ล่ะแลสู่รอปิเยหิไวปิยอกอทุกข์อปิเยหิตัมปยอกอทุกข์สู่ตะโลมฉิมนิดตะแต่งาเนี่ยป้องติ๊นเนี่ยได้ป่ะล่ะลิลิชิมิ้นหอป้องตอกดีป้องตอกเนี่ยยกคลีเนี่ยหมั่นนี่ล่ะลิลิเนี่ยละขุฏเทียเยซุบีหม่องๆตนๆๆเนี่ยไอ้ล่ะจนจ่าเนี่ยเว้ยไก่แน่ชัดลัวจี้ได้พี่เนาะงาก็สีธนาเนี่ยว่ะบ้าสีธนาแลရမင်းနဲ့လေးလေးနဲ့ဒီနေ့ क्वे ရင်မနေ့ကရမင်းတို့မိသားစုဘာဖြစ်မယ်ဆိုတော့သိရတာနဲ့တစ်ခါလာ क्वे ဖို့တစ်ခါလာ क्वे ဖို့ဒါမှလာယူပြားနေရတာပဲမဟုတ်ဘူးမဟုတ်ဘူးနေအဲ့ဒီလိုထင်းနေရင်ဒီခြံနဲ့ဒီအိမ်နှင့်ကိုလွှဲပေးမှာပါတော်ပါတော့လေးလေးရဲ့တော်ပါတော့လေးလေးရဲ့လောရတဲ့ကိုလည်းရမင်းနားလဲလိုက်ပါပြီနော်မပေါ့ရင်လည်းဆင်းသွားမယ်ရှစ်ချက်ရှစ်နေမှာလောမနေဘူးပဲနင်ငါစေတနာကိုမစော်ကားနဲ့နော်တော်သားမဝေတန်ကြီးလက်တက်ကြီးရဲ့မရလို့အိမ်လို့ခြံလို့ငွေလို့လဲအတကားဟိမနေပါနဲ့ဒီချက်လည်းအစောကားမခံနိုင်တော့ဘူးရှင်သာကျမအမျိုးမျိုးစောကားပြီးလိမ့်ချက်နေတာတို့လိုပြောစမ်းပါမေမင်းကြီးမရဲ့တော်ကြဘေးအိမ်ကြီးကကြားလို့ငင်းငါကနှိမ့်ဆက်နေတယ်လို့ပြောင်းပြန်ထင်နေကြပါဦးမယ်ကဲရှင်မင်းလည်းဘယ်မှမသွားပါတော့နဲ့ရှင်မင်းကိုလေးလေးတောင်းပါနဲ့ကွာနော်ရှင်မင်းမချိုက်လေးလေးနောက်ဘယ်တော့မှမပြောတော့ဘူးအိမ်တော်ကြီးကအချင်းနဲ့အများကြီးသက်ဆိုင်တယ်အိမ်တော်တစ်ခုမှာအချစ်ဆိုရရေတောက်မြစ်ပဲအချစ်ဆိုရရေတောက်မြစ်မရှိရင်အဲ့ဒီအိမ်တော်ကြီးတပင်ကြီးကဘယ်တော့မှရှင်သန်လန်းဆက်လာမှာမဟုတ်ဘူးမမလေးကပြားဆန်လိုက်တာငါပြောတာနင့်ဘဝရောသူ့ဘဝရောတင်းငင်းအေးချမ်းသွားအောင်ပြောနေတာဟာမင်းစေတနာကိုငါနားလဲပါရဲ့မိဆက်ရဲ့ဒါပေမဲ့နင်ပြောသလိုအာနာပါနာနဲ့သူနဲ့ငါလင်းများဖြစ်သွားပြီဆိုပါတော့ तू ကငါ့ကိုမချစ်ပဲမလွှဲတာလို့ယူလိုက်ရပြီပေါင်းသိနေရရင်နှစ်ယောက်လုံးစိတ်ဆင်းရဲနေရမှာပေါ့ဟာဟိုနေ့ကသူ့စီလာပြီးပြဿနာတက်သွားတဲ့သူ이사ရမင်းရဲ့ယောက်ျားဥက္ကံကောင်းကြီးလို့
ငါမခံစားချင်ဘူးဟာအဲ့ဒီလူကဘာဖြစ်တနာလာတက်သွားလို့လဲဩသူ့ကိုရမင်းကလုံးဝမချစ်ဘူးတဲ့အိမ်အောင်ရှင်ဖြစ်နေရတော့မင်းချစ်ကိုအခုထိချစ်နေတော့မယ်တဲ့အဲ့ဒီအိမ်အောင်ကြီးဟာတယောက်ရဲ့အချစ်ကခြားတယောက်စီကိုရောက်နေပြီဟာအဲ့ဒီအိမ်အောင်ကြီးမျိုးကိုငါမခံစားနိုင်ဘူးဟာဒါဆိုအဲ့ဒီဥကံကောင်းဆိုတဲ့လူကြီးအဖြစ်နဲ့မင်းအဖြစ်ကခက်ဆန်ဆန်ဖြစ်နေပြီပေါ့အေးဟာငါလည်းသူ့လိုမခံစားရပါစေနဲ့လို့ဖခင်မှာဆုတောင်းမိတယ်အချစ်ဆိုတဲ့အရာလူတွေရဲ့စိတ်ကိုရှင်လန်းနေနိုင်ဘူးယူတော့လောက်လေနှိမ့်ဆက်တတ်တယ်မသိတာယခုစာရေးသူကလေးလေးကံကောင်းမှာမသိတာရဲ့အကြောင်းကိုလေးလေးစုံစမ်းပြီးပါပြီမသိတာနဲ့လေးလေးဟာအချစ်ကမွေးတဲ့ဘဝတူဒုက္ခတည်ခြင်းမှုကိုချစ်သူကောင်းစားရေးအစီအစဉ်ကိုတီတာနဲ့လေးလေးတိုင်ပင်ဆွေးနွေးလိုပါတယ်ဒီညနေ၄နာရီခွဲကိုကနော်ကြီးတနေရာကိုလာခဲ့ပါလို့လေးစားစွာချိတ်ဆို့လိုက်ရခြင်းဖြစ်ပါတယ်ကျေးဇူးတင်လေးစားလျက်အိမ်တော်ကြီးဒုက္ခတဲ့ကံကောင်းဘာနဲ့လဲသူနဲ့ငါချစ်ခင်မွေးတဲ့ဘဝဒီဒုက္ခတဲ့ဟင်သူကဘူးတူရစေရလားဘိုးမဟုတ်ပါဘူးမင်းကြီးကြီးသားရမင်းရဲ့ယောက်ျားလေးဒါဆိုမင်းနဲ့ဘယ်လိုတော့အိုးဘာဆိုင်လို့တော်ရမှာလဲသူကကိုချစ်သူကောင်းစားရေးအစီအစဉ်တိုင်ပင်ခြင်းလို့တဲ့ခင်လဲကဗျာဆက်မှာလားကဗျာဆရာထင်တယ်မဟုတ်ပါဘူးကျွန်တော်ကလုပ်သမားပါကဲမင်းတို့နေ့အောင်လှုပ်လှက်လက်တိုင်ပင်ဆွေးနွေးရအောင်ခုခါသွားလိုက်မယ်နော်ဒီကညီမလေးလည်းနေနိုင်ပါတယ်တိုင်ပင်ဆွေးနွေးတဲ့နေရာမှာအကြံကောင်းညံကောင်းပေးလို့ရတာပေါ့ဒါဆိုလေးလေးကောင်းတိုင်ပင်ခြင်းတဲ့ကိစ္စဟာမတိတာချစ်ချင်းမြတ်တာကိုဘယ်လိုခံယူပါသလဲကဲငါမပြောဘူးလားကြပြဆံပါတယ်လို့ဒီလိုပါချစ်သူကိုပိုင်ဆိုင်လို့သလားဒါမှမဟုတ်ကိုချစ်သူကောင်းစားရေးအတွက်အနစ်နာခံနိုင်သလားဒါပါလေးလေးကောင်းအောင်ကျွန်တော်ကတော့ရယူပိုင်ဆိုင်လို့ပါတယ်ကိုပန်လို့တဲ့ပန်းကိုတပားသူအပန်းမခံလို့ပါဘူးဒါပေမဲ့မြေခွေးဟာအမင်းကတပြက်သေးဘူးဘယ်လိုမှခူးလို့မရလို့ချင်ပါတယ်လို့ပြောတဲ့သဘောပေါ့တီတာရဲ့ပြောလိုက်လေမင်းသဘောလဲဒီလိုပဲမဟုတ်လားဒီမှာရှင့်သူ့သဘောလဲဒီတိုင်းမှာပဲကိုကောင်လေးကသူ့ကိုချစ်တယ်လို့မပြောသေးတာမဆန်းပြောသလိုဆိုရင်ကျွန်တော်ဒီလိုလုပ်ချင်တယ်ဗျာဘယ်လိုလဲရမင်းနဲ့မင်းချစ်ကိုပြေးတွေ့လိုက်ချင်တယ်ဗျာလေးလေးကောင်ကရမင်းကိုစွန့်လို့ရသလားတီတာရဲ့မင်းချစ်ကိုရောဒီလိုပဲလက်ပိုက်ကြည့်နိုင်သလားသူစိတ်ချမ်းသာဖို့ဆိုရင်ဒီဟာအရာရာကိုစိတ်ဆင်းရဲခံနိုင်ပါလေရှင်။ဒါဖြစ်ရင်ယမင်းနဲ့မင်းချစ်ကိုတနေ့နေ့တစ်ချိန်ချင်းတနေ့ရရမှာပေါ့ဗျာ။ယမင်းဘာလဲလေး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 ဘာပြောလို့လဲ။ပြောမယ်။ဒီနေ့ယမင်းကိုပြောမဲ့စကားကြီးအများကြီးရှိတယ်။မင်းမီရော။မမင်းကြီးတာဝန်နေရလေးလေး။အေးကောင်းတယ်။ဒီကိစ္စမင်းမီတိလို့မဖြစ်ဘူး။ဘာကိစ္စမလို့လဲလူလူမင်းပြောရင်လည်းခံရပါလေမဆိုင်ရင်ဘာကိုယ်တိုင်ကသူ့ဘောထက်တက်တန်အောင်စီလို့နေရတယ်တက်နိုင်ဘူးဘာသူ့ဘောထားတဲ့စေတနာမြတ်တရားဆုံးလို့နေနာခံရင်လည်းထားတဲ့တန်အောင်စီနဲ့စေတနာရယ်ဘာရဲ့အချစ်ကံကလည်းခေလို့မာရဟာမင်းတို့ကငါမယုံကြည်နိုင်တော့အံ့ဩမိတယ်တရားဟိုတိတ်ချတဲ့ကိုယ့်ရဲ့ချစ်သူတဘာသူလက်ထုပ်အန်းနဲ့မို့စူးစမ်းနေတယ်နင့်ရဲ့နှလုံးသားရဲ့တတိယငါအရန်လေးစားတယ်ငါနှလုံးသားရဲ့စန္ဒအတိုင်းညှော်လိရင်ခေါ်ရတယ်နော်သူကငါဘဝအတွက်အလိုအပ်ဆုံးရောက်ကြပါမယ်ဆင်းဒါပေမဲ့ဖြစ်ချင်တာတွေကိုမင်းကလေးရဲ့အိမ်ထဲမှာဖုံးကွယ်ပြီးဖြစ်တင်ဖြစ်ထိုက်တဲ့သူ့မြောက်ရဲ့ပြန်လည်ပေါင်းစည်းကိုငါရှင်နာနာနဲ့အောင်မြောင်စူးစမ်းနေရအချစ်နဲ့အိမ်တော်ရေးကိစ္စပါယမင်းကလည်းလေးလေးကိုကိုကြီးတယောက်လို့သဘောထားပြီးအကိုကြီးကလည်းယမင်းကိုညီမလေးတယောက်လို့သဘောထားလို့ယမင်းနဲ့လေးလေးတယောက်နဲ့တယောက်လူသိရှင်ကလက်ထပ်ခဲ့ကြပါမယ်ဒီနေ့အထိဖြူစင်တန့်ရှင်းနေဆိုတာယမင်းနဲ့လီလီနှစ်ယောက်ထဲတည်တဲ့ကိစ္စပါအဲ့ဒီလိုဖြူစင်ခဲ့ကြတာကနှစ်ယောက်ထဲတည်လို့မရတော့ဘူးတက်ဆိုင်တဲ့သူတွေအားလုံးတည်ဖို့လိုလာပြီတော့ယမင်းရဲ့ချစ်သူမင်းချစ်နဲ့ပြန်တွေ့ပြီးပြီးပြန်လဲဆွေးနွေးလို့ရအောင်လီလီစီစဉ်ပေးခြင်းနဲ့မင်းချစ်မင်းကပြောစရာရှိရဲ့ဒီလိုကမြင့်ကအခုပြောမယ့်စကားနည်းနည်းအရေးကြီးခေပြောပါဟာနင်ကလည်းဘာရေးကြီးနေလို့လဲ
ဒီစကားလေးပြောဖို့ယူစကားပလင်တွေပါခံနေသေးတယ်။နင်ငါ့ကိုတကယ်ခင်းနဲ့တန်ရောစင်ရှိရဲဆိုရင်မြို့ငါတခုမင်းမယ်။ဒီအိမ်တော်ကြီးတွေပါရောစဉ်းစားဦးလား။တည်တာရဲ့နင့်စကားတိတ်ဆန်းပါလား။နင်နဲ့ကငငယ်လေးတဲ့မောင်နှမလိုတငယ်ချင်းလိုနေလာခဲ့ကြတာ။ဘာဖြစ်လို့အခုချိန်ကျမှအဲ့စကားကိုတိတ်ဆန်းလို့ငေးနေတာလဲ။နင်ပြောတဲ့မောင်နှမလိုဆိုတဲ့စကားလှပါလေ။ဒါပေမဲ့ပအဝင်ကျင်ကမိန်းကလေးတယောက်ဝန်ဖန်ပြောဆိုတဲ့အခါမှာသူဘယ်လောက်ထိခံစားမှာစောနင့်ဘက်ကတော့ဝချင်းစာတင်နေနင်းချေဟုတ်တယ်ဟာမစ္စံပြောသလိုပဲငါစကားနည်းနည်းတော့ပြီးလိမ့်ကြတနေ့နေ့ကြာရင်နင့်ဘွားအတွက်အလားပါဆုံးတဲ့အကောင်းဆုံးအစီအစဉ်တစ်ခုငါစီစဉ်မယ်အဲ့ဒီခါကျရင်နင်မြင်အောင်နော်ဖိတ်ချအဲ့ဒီချိန်ကြာရင်နင်ဖြစ်စေခြင်းတဲ့အတိုင်းဖြစ်ရစေခြင်းနဲ့ပဲဖြစ်နိုင်ပါလေဖြစ်လဲဖြစ်တင်ပါလေးလေးဟာအချစ်ကိုငွေတို့ဂုံတို့နဲ့အပိုင်စီးတယ်လို့ပြောခံရမှာ။အရန်ကြောက်ဆိုးလဲဆိုးရိမ်နေ။ပြီးတော့ယမင်းကလည်းလေးလေးကိုချစ်မှမချစ်နိုင်ပဲ။ယမင်းရဲ့ရည်စားမင်းချစ်ကလည်းယမင်းကိုဒီနေ့ဒီတန်ရောစင်ရှိနေတော့မှ။ဒီကိုနားလည်ပြီးတဲ့နောက်လေးလေးကိုလေးလေးလူကြီးနေရာကနေပြီးလူငယ်တွေရဲ့နှလုံးသားဆန္ဒအတိုင်းခွင့်လွှတ်ပေးမယ်လို့သဘောထားကြီးကြီးနဲ့ဆုံးဖြတ်ပြီးပါပြီ။အဲ့ဒီတော့ရမင်းရဲ့ချစ်သူမင်းချစ်နဲ့ပြန်လည်တွေ့ပြီးပြီးဆွေးနွေးလို့ရအောင်လေးလေးစီစဉ်ပေးခြင်းနဲ့ထွေးစနဲ့တွေ့ရမယ်ဆိုလို့သူများလေရမင်းနဲ့ကျွန်တော်ဒီနေ့ဒီအချိန်မှာပြက်ပြက်သားသားပြောပြီးရှင်းရှင်းလင်းလင်းနဲ့ခိုင်ရမှာဆုံးဖြတ်နိုင်မှာအကောင်းဆုံးဖြစ်အဲ့ဒီတော့သမီးပြောချင်တာပြောပြောပါမောင်ရေပြောချင်တာတွေမောင်အရင်ပြောပါမောင်ပြောချင်တာကိုပြောဖို့အတွက်ရှင်မောင်ရှင်လာခဲ့တာပါ။ကောင်းကောင်းပြီ။ခမရအကျုပ်ကိုရှင်ပြောဆိုတော့လေသူကပြောရတာ။ကျုပ်ပထမဦးဆုံးခမရကိုမေတ္တာရက်ခံရင်လာ။ခမရကျုပ်ကိုမောင်လို့မခေါ်ပါနဲ့။ဒါလေခမရယောက်ျားဥက္ကံကောင်းပေါ့။ကျုပ်ယောက်ျားချင်းကိုချင်းစာပြီးသစ္စာဆောင်တည်ရပေါ့။ရှင်မောင်လေအလောက်တည်းစဉ်းစားပြီးအချင်းမသေးပါနဲ့မောင်လေခုချိန်ပါလေရှင်မင်းကအများမြင်ပါတော့အိမ်တော်ရှင်မင်းကလေးတယောက်ဖြစ်နေပြီမေမောင်တနေ့မှမင်းလို့မရတဲ့ဖြူစစ်အတန်ရှင်းဆုံးရှင်မင်းမှာမောင်အခုရှင်မင်းကလေမောင်ရှင်တို့ကအရန်ချစ်ခဲ့ရတဲ့ရှင်မင်းအတိုင်းပါပဲမောင်လေတော်တော်ရဲ့ဒီစတော်ပါတော့လေအေးအပြောကောင်းလို့နဲ့ခမည်းတော်ကျုပ်ဒုတိယမိထပ်ပြောလိုက်ခမရောက်ကျုံမုန်းနေဒီစကားထပ်ပြောရတာလေအပြစ်မရှိတဲ့ဥက္ကံကောင်ကခမရနဲ့ကျုပ်ကိုအမြင်ရှင်းသွားပြီငွေမက်တဲ့ခမရောက်ငွေဘုံပေါ်မှာဆက်ပြီးပျော်ပျော်ကြီးခံစားနေတယ်လို့ကျုပ်ရှင်းရှင်းပြောရမယ်ဗျာခမရနဲ့မျက်နှာချင်းကိုမဆိုင်ချင်ဘူးခုဟာလေတီတာအထူးရတဲ့တော်နဲ့တွေ့ရမယ်ဆိုကျုပ်ကတွေ့တာမျက်ဆက်သက်တော့ထွေးတယ်တော့ခမားဖြစ်နေတာဟုတ်။ဘာလဲထွေးတယ်။ခမားကျုပ်တို့ယောက်ျားသားတွေရဲ့အချင်းနဲ့တစ္ဆာတရားကိုကစားကြရလို့ထင်နေတာ။ခမားကျုပ်မုန်းနေတာ။ခမားကျုပ်မုန်းနေ။မောင်မောင်ပြောလို့အားရပြီလားမောင်ရဲ့။မောင်ပြောပြီးရှင်မင်းပြောပြစေ။တော်တော့ခမားစမပြောပါနဲ့တော့။ခမားတောင်ကျုပ်လုံးဝမချားချင်ဘူးဗျာ။ခမရပကာသနနန်းတွင်မှာခမရအီစီဘွားနဲ့မပြောပိုက်တော့မှာတစ္ဆာတရားရဲ့ခိုင်ခဲ့ကြီးမားဖို့လွမ်းလို့
နာအလေပြန်လာပြီစစ်သားတစ်ခုရဲ့တည်းရဲ့တစ္ဆာသမားကြုတ်ကိုခင်ဗျဒုက္ခချက်ပေးအောင်မလို့လားဟမ်ခင်ဗျာမျိုးဆိုတော့ကျုပ်တောင်းမှန်ပါလေခင်ဗျာပြန်ပါတော့လာရလမ်းတိုင်းလာခင်ဗျာပြန်ကြွပါလေကျုပ်မရဲ့အသက်ကိုကျုပ်ရဲ့နှလုံးသားကိုခင်ဗျာကိုပေးဆက်ခဲ့ပြီးပါပြီဗျာခင်ဗျာကျင်နေပါလို့အချက်မဲ့ရှုပ်ကျင်းဖြစ်နေတဲ့ကျုပ်ရဲ့ခန္ဓာကိုယ်တော့ချမ်းသာပြီပါကျုပ်တောင်းမှန်ပါရှင်မင်းစကားကိုစိုးအောင်နားထောင်မအောင်ပါရဲ့ရှင်မင်းကိုဒီလောက်ပြောရင်ကျင်းနေပါတော့နော်မောင်နှောက်ကိုရှင်မင်းခိုးရလိုက်ဖို့ချိန်ထားတဲ့နေရာရှင်မင်းစောင့်နေပါသေးတယ်မောင်ရဲ့မောင်ရောက်လာတော့ဒီလိုအဖြစ်မျိုးတွေဖြစ်သွားတာပေါ့မလွဲသာလို့လက်ခံလိုက်ရပါမယ်ရှင်မင်းလေရှင်မင်းမောင်တစ်နှစ်မှမေ့လို့မရပါဘူးမောင်ရဲ့ရှင်မင်းလေမောင်ဟာမှဆားတဲ့တစ္ဆာတရားတွေလေးလေးဥက္ကံကအတိဆုံးမှာမောင်ရှင်မင်းရဲ့နာမည်ကယောက်ျားတစ်ယောက်လို့တက်တဲ့အဖြစ်ထားပြီးအယူကဝင်နေတဲ့ရှင်မင်းကိုမောင်ယုံကြည်ပေးပါမောင်ရဲ့ဟုတ်ပါတယ်ကြီးလေးရှင်မင်းပြောသွားတာအားလုံးအမှန်တွေကြည့်ပါပဲပတ်ဝန်းကျင်အမြင်မှာရှင်မင်းနဲ့ကိုကလင်မယားလို့အားလုံးကထင်ကြပြီနဲ့လေးလေးကောင်းနဲ့ရမင်းတို့ရဲ့နှလုံးသားတွေမှာတရားမဝင်ရသေးဘူးလေတရားဝင်သွားအောင်လဲဘယ်လိုမှစူးစမ်းလို့ရမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့ရမင်းဟာဒီနေ့အထိညီလေးကိုဆွဲလန်းနေတော့မှာဒါတွေကိုအခုအားလုံးသိလို့ညီလေးနဲ့ရမင်းကိုပြန်လဲပေါင်းဆက်ပေးတာပဲညီလေးဟုတ်ပါတယ်မင်းကြီးရယ်နေလဲရမင်းကိုဘယ်လိုမှမေ့လို့မရတဲ့အချင်းနဲ့ဖြစ်နေတော့မှာရှင်မင်းကနင့်ကိုဘယ်တော့သစ္စာရှိကလေးဆိုရင်လေးကောင်တယောက်လုံးကိုတက်တည်ထားပြီးမိန်းကလေးတယ်နဲ့ဒူးထောက်တောင်းမယ်နေမြင်ကျင်နေပါတော့တည်ရဟိုငါသူ့ကိုကျင်နေခွင့်လွန်နိုင်မယ်နဲ့လောကသောတရားကြီးကငါ့ကိုခွင့်မလွန်မှာငါကြောက်တယ်ဟာဟိုနင်ငါ့ကိုတခုဆုံးပြပေးပါလားဟာဟုတ်ငါဘာလို့မှမမသိရဘူးဟာဘာမှဆွေးရည်နေပါနဲ့မင်းကြီးရယ်နင်းနဲ့ရမင်းတို့နောက်ကြက်ကြီးတစ်ခုလုံးကလည်းခွင့်လွှတ်ပြီးသားပါနင်းတို့မက်ခဲ့တဲ့အိမ်မဆိုးတွေရဲ့ညအမောင်တွေကိုရောင်ကြီးတွေပက်ပြန်းပြီးကောင်းကြီးထောပနာပြုနေပါပြီမင်းကြီးရဲ့ဒီငါရဲ့စေတနာကိုနားလေတယ်ဆိုရင်နင်းနဲ့ရမင်းတစ်သက်လုံးအတူနေပါငါမြင်ကျင်ပါရဲ့ဟုတ်တယ်ညီလေးနဲ့ရမင်းဟာအတူနေတဲ့ဆုံးလက်တွဲတဲ့ဆုံးပေါင်းဖက်တဲ့ဆုံးချစ်သူတွေပါကွာအချစ်ဆိုတာကိုအချစ်နဲ့ပဲလဲလေပိုင်ဆိုင်လို့ရပါတယ်ညီလေးရအချစ်ကိုငွေနဲ့ဝယ်ယူလို့မရဘူးကွအချစ်ကိုအချစ်နဲ့ပဲလဲလို့ရလားကိုကြီးကတော့အချစ်ကိုငွေနဲ့ဝယ်ယူတယ်လို့ထင်မှအကြောက်ဆုံးပဲညီလေးဒါကြောင့်ညီလေးနဲ့ညီမလေးရာသက်ပံပေါင်းသင်းနိုင်ပါစေလို့ကိုကြီးကံကောင်းဆုတောင်းပေးတယ်ကွာအလင်းညာလေးနဲ့ခုဘလို့ဖြစ်သွားတာတော့မှဲ့တော့မကြည့်တော့ဘူးဟာဟာမကြည့်တာအဲ့ဒါအချစ်ရဲ့ဒသနာတွေပေါ်ကျူးတာအဲ့ဒါအချစ်ရဲ့ဒသနာတွေမဲအသားလိုက်နေပြီညီးတယ်မှာဟောအသားကြီးအောင်ပါဦး